အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စာရေးသူမန်းတင်ရေးသားထားတဲ့တားနှင့်အမိဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်တားနှင့်အမိမောညုံမြို့တီတာယာဝတီခရိုင်တွင်ကြောင်အကြဆုံးသောမြို့အုပ်စုဆိုင်ရာမြို့ကလေးဖြစ်သည်ရန်ကုန်နှင့်ပြည်ဆက်သွယ်လျက်ရှိသောမီးရထားလမ်းကြီး၏အနောက်ဘက်19မိုင်သာဝေးกว่าသည့်အေရာရီမြစ်ကမ်းပေါ်တွင်တည်ရှိလျာကူတန်းသွားလာရဲ့အတွက်အထူးခက်ခဲသည့်ဒေသကလေးဖြစ်လေသည်ရှေးအခါကမှမင်းလာဘူရာမှဆင်း၍မိုးညိုသို့ရောက်အောင်နွားလဲပြစ်6နာရီကျော်မြသွားကြရလေသည်ယခုမူကားမင်းလာဘူရာနှင့်မိုးညိုတို့စစ်မှကြာရေးခဲ့သောမော်တော်ကားကြီးများသည်နေ့စဉ်နေ့တိုင်းပြေးလွှားရသဖြင့်ဘူရာမှဆင်း၍2နာရီလောက်ကြာလျှင်မိုးညိုသို့ရောက်လေတော့သည်တို့တော်လဲတခါတရံအကြောင်းမညင်ညွတ်၍လမ်းတွင်ကားပြက်၍နေပြန်လင်လဲတောကြီးမြက်မဲတွင်ထမင်းရောရေပါငှက်၍တညလုံးငုတ်တုတ်ထိုင်နေတတ်ကြလေသည်။နှွေအခါတွင်ဤကဲ့သို့လွယ်ကူနေပြီဖြစ်တော်လဲမောရင်းအခါတွင်မူကားလွန်ခဲ့သောနှစ်ပေါင်းများစွာတုန်းကကဲ့သို့ပင်ခက်ခဲမြဲခက်ခဲလျက်ရှိနေသေးသည်။ဝါဆိုဝါကောင်ကဆ၍တည်င်းကျွတ်တဆောင်မုံထိမိုးညိုတဝိုက်ရှိချောင်းရည်တွင်ရှံ၍ကံရည်တွင်တိုးလျက်ရှိသည့်ပြင်ညရေတွေပေါင်ပင်ဝေလျက်အင်းအိုင်တွေလည်းရေတွေနှင့်ပြည့်ရှံနေသောကြောင့်မိုးညုံမှမင်းလှအထိကုန်းလန်းလုံးလုံးမရှိတော့ဘဲရေချောင်းတွင်သာလှေဖြစ်သွားလာကြရလေသည်မိုးဦးနှင့်စောင်းဝင်စားတွင်မူကားတလန်းလုံးရွှွင့်တွင်လွှမ်းနေသောကြောင့်လှေကိုလည်းမတုံနိုင်လှဲကိုလည်းတုံမရကားကိုကဝေလာဝေးဖြစ်နေသောကြောင့်အသွားရအလာရအခက်ခဲသောအချိန်ဖြစ်လေသည်ယမန်နှင့်စောင်းဦးမိုးညုံမှအင်းပုတ်ကုန်းရွာအထိလွမ်းလျက်ရှိသောရေတို့သည်ခန်းချောက်ကုန်သည့်အချိန်တွင်မညင်ညွတ်သောတန်တင်းခလုတ်များကိုဖြိုလျက်စစ်ကျွန်းစစ်ကြံသုံးတန်ကားကြီးကိုအမြင်ကျဲသည့်သူကြီးတစ်ယောက်ကဆ၍အသုံးပြုကမောင်းနှင်ကြည့်လျာအောင်မြင်ချင်းရှိသည့်ဖြင့်တနယ်လုံးကထောမနာဩပါပေးကြလေသည်တဦးရှိကသွား၍ဟန်ကြလျင်နောက်လိုက်တတ်သောဒုပမာတို့ဤဝါဒအရာယခုနှစ်စောင်းဦးတွင်ကမဲလာနှင့်မိုးညိုကားတွေတော်တော်များများပြေးလျက်ရှိခဲ့ရာကားခသည်၃ချက်မှသည်၅မိုးအထိရှော့ချခဲ့ကြလေသည်နောက်တစ်ဖန်တဖြည်းဖြည်းပါသွားပြန်ရာယခု၂ချက်အထိပြန်တက်သွားပြန်လေသည်အစိုးရအရာရှိအရာခံပိုင်းကမူမိုးညိုကိုမဲစားဟုခေါ်ဖို့တမုတ်ကြလေသည်မြည်သည့်အရာရှိမှမိုးညိုတို့မလာလိုကြမိုးညိုတို့မလွှဲမသာမှလာကြသည်ရှေးရှေးကဆိုလျှင်တာယာဝရီယုံကြည်ကအပြစ်ရှိသည့်ဆက်ရေးဆက်ချီများကိုမိုးညိုတို့ပို့လေရှိသည်ထိုနေရာတီးဟုသောမဲစာတို့မပို့တော်မူရန်ကိုလည်းဆာယာယုံအုပ်စည်းကြီးများကိုဝတ်ထွားခရတောင်းပန်ကြရလေသည်အချို့လည်းပို့မည်ဆိုလျှင်စေးယုံတက်ကြလေသည်အရာရှိများလည်းခွင့်ယူ၍ပြေးတက်ကြလေသည်ဤကဲ့သို့ဝါပြောတာယာလှသောမြို့တော်ကြီးစီတို့ရှေးရှုလျက်လဲတစည်းသည်နေဘူးကြဲကြဲတွင်လေကွင်းရိုးပြက်များကိုဖျက်လျက်လာနေသည်နွားတရှင်းတယ်လဲတမောမောနှင့်တွတ်တွတ်ကြီးသွားလျက်ရှိရာသူတို့လည်းတွင်ဆွဲထားသောချူးတန်တို့သည်လှဲလန်းကြောင်မှထောင်းထောင်းထနေသည့်ဖုန်ခိုးများအကြာမှတာယာနာဖျော်ပွဲထွက်ပေါ်လာလေသည်လှဲဦးတွင်ထိုင်ကတပြားတမမနှင့်ဟဲ့ဟိုးဟုသောအာမေရိတန်များကိုအသုံးပြုရင်နွားကြံစုံကိုခတ်တုတ်တုတ်နှင့်နေသူသည်သူရင်းငါကိုပတော်ဖြစ်လေသည်သူနောက်မှကက်လျက်တက်ကလက်အင်ဂျင်နဲ့ကြီးနှင့်မျက်နှာတော့ပေါ်ဝါကိုကောင်းပေါင်းပြင်းလင်အဖာဖာအထေးထေးနှင့်ဖဲဒီအိုကြီးကိုဆောင်း၍လိုက်ပါလာသူကလဲပိုင်ရှင်ကြီးဥရကျော်ဖြစ်လေသည်လှဲဆောင်လိုက်တိုင်းသူအနိုင်နိုင်ကင်ထားသည့်ထီးကြီးသည်ရန်၍ရန်၍သွားကဘတော်ဤကောင်းပေါ်မှခမောက်ကြီးကိုသွား၍သွား၍ထီနေလေသည်လှဲသည်ကန်တင်းခမင်းမြင့်ပေါ်တို့တက်ပြီးနောက်ဒုံခနဲ့နေအောင်ပြန်ကြလိုက်ရာဦးရကျော်သည်ထီရောလူပါရိုင်လဲသွားလေသည်သူသည်ရိုင်သွားသောထီးကြီးကိုပိတ်လိုက်၍ငါလခွေဖြည့်ဖြည့်လုပ်ပါကွာဟုပြောရင်ပြေကြသောကောင်းမှမျက်နှာတို့ပွားကိုပြန်ပတ်နေလေသည်ထို့ကြောင့်ဘတော်သည်ကျိုးကိုခတ်ဆောင်ဆောင်ကလေးဆွဲကချိန်မတို့တော့ပဲမှန်မှန်ကလေးမောင်းနေလာလေသည်ဘတော်ရဲ့တို့နောက်များကြနေမလားလှဲအသွားနှင်းနေသောအခါ၌လဲဆိုးရမကင်းသောအတန်ဖြင့်ဦးရကျော်ကမေးလိုက်ပြန်လေသည်ကိစ္စမရှိပါဘူး
ဆောပါသေးတယ်။ကားက၃နိုင်ခွဲလောက်မှစိုက်တာပါ။ဘားတော်ကပြန်ပြောရင်နွားကိုတို့ပြန်လေရ။နွားကြံစုံသည်အမေးတစ်ခက်ခက်နဲ့တွက်တွက်ကြီးပြေးနေကြပြန်လေသည်။ဟေးဘားတော်မင်းမနဲ့ကဟင်းရှာတာရရဲ့လား။ဥရကျော်သည်အတန်ကြာအောင်ငြိမ်နေပြီးမှမေးပြန်လေသည်။ရပါတယ်။ဒါပေမဲ့၃ချက်တောင်ပေးရတယ်။ဘားတော်ကအဖြေပေးလေသည်။ဟင်းတဲ့စည်းကြီးပါကလားကွ။ဟုတ်ကဲ့။ဘားတော်ကမဖြေချင်းဖြေချင်းနဲ့ဖြေလေသည်။စည်းကြီးပေမဲ့ဝယ်ရမှာပဲလေ။နေပါအောင်။မင်းသုံးချက်ဆိုတာကဘဲလားကြက်လား။ဘဲဗျ။အေးအေးဒါမှငါသားကဘဲမှကြိုက်တာ။အတန်ကြာအောင်ငြိမ်နေပြန်လေသည်။လှဲသည်မိုးညုံမြို့ထဲတို့ဝင်စားပြုတ်လေသည်။ဟေးဘားတော်ရေ။ဒီတရားကြီးတဲ့ကောင်းပါလားကွဘယ်တော့ကစောင့်လိုက်တာတော့မြို့အဝင်ဝရင်မိုးရင်းအခါ၌ရေကြီးသည့်နေရာတွင်ပေ300ကျော်ကျော်ရှည်လျားသည့်အခိုင်အခန့်စောင့်လုပ်ထားသောတရားကြီးကိုကြည့်၍မေးလိုက်လေသည်အဲ့ဒီတရားကြီးပေါ့ဂျပန်အပြေးတော့ကအစိုးရတစ်တွေကိုခွဲစိတ်ပြီးစောင့်လိုက်တာဘားတော်ကဖြေလေသည်ဟေးဟုတ်လားငါလည်းမြို့ထဲမရောက်တာအင်္ဂလိပ်ပြေးပြီးဂျပန်ဝင်စကလေးကအင်းတရားကြီးကတဲကောင်းတယ်ဟင်ဒီလိုအများအကျိုးရှိအောင်လုပ်တာတော့ငါသာတို့ခေါ်ချင်တကွယ်တစ်တွေခိုးပြီးတော့ရှောက်လို့ပြစ်တာတော့ငါအမုန်းဆုံးပဲဘားတော်သည်ဘာမှမပြောဘဲငြိမ်နေလိုက်လေသည်လှဲသည်တဖြည်းဖြည်းမောင်းလာရာဈေးတော်လက်ဖက်ဆိုင်အနီးတစ်ပင်ရိပ်အောက်တွင်သွားဖြုတ်လေ၏ကဲဦးလေးဆင်းပြီးလက်ဖက်ဆိုင်ကထိုင်ဆောင်ပေးဦးနော်ကားမလာသေးဘူး။ဘားတော်ကနွားများကိုတဘိုးမှဖြုတ်ရင်ပြောလေသည်။ဘယ်လက်ဖက်ဆိုင်ကစောင့်ရမလဲကွ။ဥရကျော်သည်လှဲပေါ်မှဆင်းရင်မေးလေသည်။ဟော၊ဟိုဆိုင်ကစောင့်တာပေါ့။အဲ့ဒါဟိုတုန်းကရုံးပြတာလုပ်တဲ့ကိုထွန်းရွှေလက်ဖက်ဆိုင်ပဲ။ဘားတော်ကဈေးတော့ရှိလက်ဖက်ဆိုင်ကိုမင်းငေါ်ပြရင်ပြောလေသည်။ဥရကျော်သည်သူတပည့်ညွန်ပြသည့်လက်ဖက်ဆိုင်တို့သွားပြီးစပွဲလို့တခုတွင်ဝင်ရထိုင်နေလေသည်အမေဦးလေးပါကိစ္စများလဲလက်ဖက်ရည်တောက်မလားဟုလူရွယ်တယောက်ထွက်၍မေးလေသည်ဟေးမောင်ထွန်းရွှေဒါမင်းဆိုင်လားဦးရကျော်သည်သူ့တီဟောင်းကြွားဟောင်းဖြစ်သောလက်ဖက်ရည်ဆိုင်ရှင်ကိုနှုတ်ဆက်လေသည်ဟုတ်ကဲ့ဦးလေးဒါကျွန်တော်ဆိုင်ပဲရုံးအလုံးမလုပ်တော့ဘူးလားမလုပ်တော့ဘူးဦးလေးဒီအလောက်ကလွတ်လပ်တယ်ကိုထွန်းရွှေကပြန်ပြော၍ဆုံးလင်အခြားစပွဲမှအတန်တတန်ထွက်လာလေသည်ဘယ်သူပြတာဘယ်လို့တော့မလဲဗျသူတထေးဖြစ်နေပြီဂျပန်လက်ထက်ကလေးကအတော်ပွားတယ်ပြီးတော့ဟဲဟဲစစ်အုပ်ချုပ်ရေးတုန်းကဆပ်ပလိုင်းတွေလှိုင်တုန်းကလည်းအတော်ဟန်လိုက်တာပေါ့ဥရကျော်သည်သူပြောသည့်စကားတွေကိုအကုန်လဲနားမလဲသို့တော်လဲဟန်ကြပန်ကြဖြစ်နေသည်ဟုကြားရ၍ဝမ်းသာလေသည်အေးအေးကောင်းနေကောင်းနေဦးရကျော်ကစကားကိုအဆုံးသတ်လိုက်ပြန်လေသည်ဦးလေးလက်ဖက်ရည်တောက်မလားကော်ဖီတောက်မလားထွန်းရွှေသည်အနီးမှခွာမသွားသေးဘဲထက်၍မေးလိုက်ပြန်လေသည်သူ့ဝါရအရာဆိုလင်သူ့ဆိုင်တွင်လာထိုင်မိကတခုခုကိုဝယ်တော့ရမည်ဖြစ်သည်ဘာတခုမှသူ့ဆိုင်မှဝယ်ယူစားတော့ခြင်းမပြုဘဲအကျန်းကိုသာအလကားတောက်တောင်းရင်လေဖောနေမည်သူများကိုသူလက်မခံလို့တခွက်ကိုဘယ်လောက်လဲကွယ်တမတ်ပါတော်ပါပြီကွယ်ရင်ပြည့်နေပါတယ်အကျန်းကလေးသာပေးပါရင်နဲ့မစုသေးဘူးဗျထွန်းရွှေသည်လှဲ့ထွက်သွားလေသည်အေးအေးမစုသေးလဲနေပါစီတော့ဟေးဒါနဲ့ငါလဲဒီမြောက်တာကြာသွားလို့ဘယ်နေရာပါရှိမှန်းတော့မမှတ်မိတော့ပါဘူးဒီဟိုဘက်ကဆိုင်းပုတ်တွေအများကြီးတင်ထားတဲ့ဟာကဘာလဲကွဥရကျော်သည်တစ်ဖက်စပွဲတွင်ထိုင်နေသူကိုမေးလိုက်လေသည်ဟိုဆိုင်းပုတ်နေနေတွေအများကြီးနဲ့ဟာလားအေးနိုင်ငံရေးအသင်းရုံပေါ့ဗျတောင်သူလယ်သမားတို့အမျိုးသမီးတို့ဘားတို့ညာတို့ပေါ့ဗျာဆိုင်းပုတ်တွေများလာကြလားကွတဖက်မှလူသည်မြည်သောမှအဖြစ်မပေးဘဲရဲနေလေသည်ဥရကျော်သည်ဥကောင်းကိုခတ်ဆောင်ဆောင်ကလေးထား၍တစုံတစ်ခုကိုနားထောင်နေလေသည်သူသည်မော်တော်ကားတန်ကိုခက်လန်းလန်းမှကြားနေလေသည်
ဟေးမော်တော်ကားလာပြီထင်တယ်သူ့ဟာသူရေရွတ်နေလေသည်ဟုတ်တယ်လာပြီထင်တယ်ဘာကိစ္စရှိလို့လဲအနည်းရှိလူကမေးလိုက်သည်ကိစ္စလားရှိတာပေါ့ကျုပ်သားလေကျုပ်သားမောင်လှပြီကောလိကျောင်းကပြန်လာလိမ့်မယ်ဒါကြောင့်လာကြတာဥရကျော်သည်ဒီလက်ဖဲဆိုင်တဲ့တွင်ဒီလိုခက်ကြက်ကြက်လေးပြောနေချင်နေတာကြာလာပြီအခုမှသူ့အလိုကျဖြစ်သွားသည်သူသည်ပီတိဟုန်လွှမ်းသောမျက်နှာထားနှင့်ပြောနေလေသည်ဩဟုတ်လားမောင်လှပြီကျောင်းကပြန်မှာကိုဘယ်နှစ်တန်းလဲထွန်းရွှေသည်သူ့အနီးသို့ရောက်လာပြန်၍မေးလေသည်သူတို့အခေါ်တော့စောကြီးဆိုလားဝိဆာဆိုလားမသိပါဘူးကျုပ်တော့လွယ်လွယ်ပဲ73တန်းလို့မှတ်ထားတယ်ဒီ23တန်းအောင်နောက်နှစ်14တန်းအောင်ဆိုရင်ပြီးရောလို့ပြောတာပဲအဲ့လိုဆိုရင်ဝင်ထောက်တို့အရေးပိုင်တို့ခဏလေးဖြစ်သွားမှာတဲ့အဖိုးကြီးသည်သူတိတလောက်ရှောက်ပြောနေလေသည်ကျုပ်သားကပညာအရာမဲအလွန်တော်တာကောလိဆိုတာတော်ရုံတန်ရုံလူမရောက်နိုင်ဘူးပညာပါရမီရှိတဲ့လူမှရောက်နိုင်တာပြီးတော့မိဘကလည်းတတ်နိုင်အောင်မအခုကျုပ်သားအတွက်တလကို100မှန်မှန်ပို့ရတယ်တစ်ခါတစ်ခါစာအုပ်ဖိုးတွေပါတွေပေးဆရာရှိရင်150 200အထိပို့ရတယ်ဟောဟောကားလာပြီကျုပ်သားပါလာပြီသွားကြိုလိုက်အောင်မသူဒီသားအကြောင်းဆက်၍ပြောချင်နေသေးတော့လေကားဆိုင်ပြီဖြစ်၍သားကိုတွေ့ချင်စောနဲ့ဒရောတော်ပါကားဆိုင်တည်နေရာသို့ပြေးသွားလေ၏လပိဆိုင်ထဲမှလူများသည်ပြုံး၍ကြံရည်လေသည်ဥရကျော်သည်ကားနာသို့ရောက်လင်အောက်မှတမော့မော့နှင့်သူ့သားကိုရှာလေသည်တစ်ဖက်တွင်မတွေ့လင်အခြားတစ်ဖက်တို့လှည့်ပဲရှာလေသည်နောက်ကားနောက်ပိုင်းမှသွား၍အတွင်းတို့မော့၍ကြည့်၍ကုံအိတ်တွေပေါ်မှကုန်း၍ထွက်လာသောသူ့သားကိုတွေ့လေသည်အဖိုးကြီးသည်စကားမပြောနိုင်ဘဲပြုံးပြုံးကြီးလက်ရက်ခေါ်နေလေသည်ဟင်ဖေဖေလာကြုံနေတယ်လားမောင်လှဖေသည်ခေါင်းကိုမော့လိုက်မှသူ့အဖေကိုတွေ့လေသည်အေးအေးဥရကျော်ကဖြေရင်ကားပေါ်မှာခုံချသည့်သားအိလက်ကိုဖမ်းကင်လိုက်ပြီးလျှင်မြေပေါ်သို့ရောက်လာတော့ခါစပင်းပေါ်တွင်ကပ်နေသည့်ဖုန်များကိုသူ့ခေါင်းမှမျက်နှာတုပ်ပေါ်ဝါးကြီးနှင့်ဖြုတ်၍ခါပေးနေလေသည်ဒီကားလန်းကတိတ်ဆိတ်ပြက်စရာကောင်းတာပဲဖေဖေလူကလည်းကြက်ဖုန်တွေကလည်းတိတ်များတာပဲပြီးတော့ဒရိုက်ဘာကလည်းမူးနေသလားမသိဘူးဒီလောက်ကြာနေလမ်းကြီးကိုအရန်မောင်းတာပဲမောင်လှဖေသည်သူ့အဖေကိုတိုင်နေလေသည်အေးအေးဥရကျော်သည်သူ့အာပြောသည့်စကားတွေကိုမကြားအားမရတားမတိန်နိုင်တော့မျက်လုံးများနှစ်သာကြည့်လျက်ဖုန်တွေကိုသာမျက်နှာတုပ်ပေါ်နှင့်ပုတ်ခါပုတ်ခါခါပေးနေလေသည်အမေငါသာတိတ်ဝလာတာပဲဟေးထွားလဲထွားတယ်ကွ။ဥရကျော်သည်ကာကီပေါင်းမီရှေစပုတ်ရက်လက်တော်နှင့်သူနှင့်အရက်အမောင်ညီသူဖြစ်နေသောသားကိုချီးကျူးနေလေသည်။ကျွန်တော်ပစ္စည်းတွေချရအောင်မယ်ဖေဖေ။မောင်လှဖေကပြောလိုက်မှဥရကျော်လည်းသတိရလာလေတော့သည်။ဟေးဟေးပါတော့ပစ္စည်းတွေချပါကွ။ဘာလုပ်နေတာလဲ။လှဲပေါ်တခါတည်းတင်ကွာ။ဥရကျော်ကပြောလိုက်မှအနည်းရှိပါတော့ကိုမောင်လှပေတတိမူမိလေသည်သူသည်ဘာတော်ကိုတစ်ချက်ကြည့်၍ပြုံးလိုက်လေသည်ကိုဘတော်ကြည့်ချဗျဟိုစာအုပ်တစ်တာတော့ခမည်းတယောက်ထဲနိုင်မှာမဟုတ်ဘူးအဲ့ဒီတစ်တာကြတော့ကျွန်တော်ကိုခေါ်လိုက်မောင်လှပေကပြောလိုက်ရာဥရကျော်သည်ဂမန်းကရန်နှင့်ဝင်၍ပြောလေသည်အမေဒါလောက်တော့ဒီကောင်ကနိုင်ပါတယ်တာယာတာမနေဖို့မလိုပါဘူးဒီကောင်ကစပားအိတ်ပိုးနေကြပါမောင်လှဖေသည်သူ့ဖခင်၏စကားကိုမနစ်သက်တော့လဲဘာမှမပြောဘဲညင်နေလိုက်လေသည်ကားစိတ်တွင်ရောက်နေကြသည့်လူအများသည်လဲသူတို့သားအဖကိုထူးထူးဆန်းဆန်းဝိုင်းအောင်၍ကြည့်နေကြလေသည်ထိုကဲ့သို့အကြည့်ခံရသည့်ကိုပင်ဥရကျော်သည်အထူးကျေနပ်ကပြုံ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 နေဒါကျုပ်သားလေလောကိတ်ကပြန်လာတာအဲ့လေရောင်လို့ကောလိတ်ကပြန်လာတာဟုထပ်တလဲလဲပြောနေလေရာမောင်လှဖေသည်ညံ့နာမထားတတ်အောင်ဖြစ်နေတော်လဲအตาကြိတ်၍ငြိမ်နေလေသည်ကဲဖြစ်စည်းတွေတင်ပြီဘာတော်သည်အနီးသို့လာ၍ပြောလေသည်စာအုပ်တစ်တာချင်းနိုင်ရဲ့ကိုမောင်လှဖေကမေးလိုက်ရာ
ပါတော့ကကောင်းကြီးပြနေစဉ်နိုင်မာတဲ့ဆိုမသားရဟုဥယျကျော်ကဝင်ပြောလိုက်လေသည်နွားများကိုတက်၍သုံးဦးသားလှဲပေါ်သို့တက်မိကြတော့ခါကဲနောက်မှလာလေအောင်မယ်သွားမယ်နော်ဟုမောင်လှဖေဤအနီမှလူများကိုနှုတ်ဆက်လိုက်လေသည်အေးလာလေအောင်နော်ဟူသောအတန်များကိုကြားနေရစဉ်လှဲသည်တွတ်တွတ်ကြီးထွက်သွားလေ၏ဥယျကျော်သည်တလန်းလုံးတစ်ပြစ်တောက်တောက်စကားပြောလာလေသည်မောင်လှဖေသည်ခရီးရည်လွတ်တွတ်တွတ်ပြောနေသည့်သူ့ဖခင်ဤစကားတွေကိုစိတ်မပတပါနှင့်နားထောင်ရင်းအင်းလိုက်နေရမှတခါတခါမရှင်းသည့်အချက်များကြာရောက်တော့အခါမေးခွန်းထုတ်လိုက်လေသည်ငါသားရေဒီနှစ်တော့လက်သမားတွေတိတ်ပွားတာပဲတို့လက်ရှင်တွေဒါဘိုင်းမှောက်ပြီးအိမ်နေရတာလေခလေခွန်းတော့နှစ်ဆရဲကွာဘယ်တော့မှကြားဖူးပေါ့ကြုံဖူးပေါ့ဒီကောင်းတွေကိုဘယ်လိုလုပ်ဘယ်တော့မှမချမ်းသာဘူးကွာဒီငွေတွေတို့လက်ထဲမရောက်တော့ဘယ်ရောက်လဲသိလားဘုံဆိုင်တို့ကြက်ဝိုင်းတို့ပရင်ဖို့တို့ရောက်ကုန်တာပဲ။ဘုံဆိုင်နဲ့ကြက်ဝိုင်းရောက်တာတော့မကောင်းပါဘူး။ပထိန်ဖို့ရောက်တာတော့ကောင်းတာပဲ။ရွှေဆိုတော့လိုတဲ့အချိန်ငွေဖြစ်တာပေါ့။မောင်လှဖေကစင်ကြေးပေးလိုက်ရ။ဥယျကျော်သည်သူ့သားကိုပြူ၍ကြည့်လိုက်လေသည်။ဟေးဘဲကလာငွေဖြစ်လိမ့်မလဲကွာ။ဒီကောင်တွေဘာမှတိတ်သက်တာမဟုတ်ဘူး။ပထိန်ဖို့တွေကရွှေဆိုပြီးကျေးတွေချီရောင်းနေတာ။မင်းလာပထိန်ဘောတခုများဖြင့်စဘာပေါ်မှာကျင်းလင်မှချင်းနှစ်ချက်ကုန်တဲ့မောင်လှဖေသည်မြည်တိုးများမပြောငြိမ်နေလိုက်လေသည်နေသည်အနောက်ဘက်သို့ဆောင်းဆပြုနေ၏ရိုးဖြတ်တို့သည်စေးစာချင်းနေအောင်ဟတ်၍ရွှေရောင်လိုဝင်းနေလေသည်တစ်ပင်ကြီးတွေအုပ်ဆိုင်း၍ညှို့မိုင်းနေသည်သူ့တပြေရွာကလေးသည်သူ့ကိုခက်လှန်လှန်မှခရီးဦးချိုပြုနေလေသည်ကြည်စမ်းပါဖဖေရဲ့ကျွန်တော်တို့တပြေပင်ရွာကလေးဘယ်လောက်လှတယ်လဲသူသည်ဥလိုက်သေးလိုက်ချီကျူလိုက်လေသည်တို့ရွာဘာမှထူပြင်းမလှပါဘူးကွယ်သူများရွာတွေလိုပါပဲသူ့မောအိမ်သုံးလေးအိမ်နဲ့တဲဆုပ်တဲပုတ်တွေခြံရံနေတာပါနွားတို့သည်ရွာနာရောက်မှပို၍တွတ်တွေ့ကြလှမ်းနေကြလေသည်မောင်လှဖေသည်ရေအိုးကိုစီနှင့်ရေခတ်ထွက်လာကြတော့လုံမပြိုများကိုတယောက်စီကြည့်နေလေသည်လှဲသည်သူတို့အနာတို့ရောက်တော့အခါကိုလှဖေကြီးပြန်လာပါလားဘယ်တော့ကပြန်လာတလဲမြို့ကပြန်လာလို့တိတ်ဝလာတာပဲစသည်ဖြင့်တယောက်တစ်မျိုးလှမ်း၍နှုတ်ဆက်ကြသည်မှာစူညာနေလေတော့သည်သူတို့အထဲတွင်စံထောက်ဖားဖားရှန်သားအင်းကြီးခပ်ပွားပွားနှင့်တရက်ထယ်လုံးကြီးအပြာကလေးကိုဝတ်ဆင်ထားသည့်၁၈နှစ်ခန့်သာရှိသေးသည့်မတ်မြနှစ်ကလေးမှာကပစမဖွင့်ဟ၍နှုတ်မဆက်တော်လဲသူ့ကိုစိမ့်စိမ့်ဝါဝါကြီးကြည့်ရင်ပြုံး၍ကြံရင်လေသည်မောင်လှဖေအဖို့တွင်လဲသူများနှုတ်ဆက်နေသည်များကိုမကြားနိုင်ထိုစံတောက်ဖားနှင့်မင်းမပြိုကိုသာငဲကြည့်ရင်လိုက်ပါလာခဲ့ရာသူတို့နှင့်တပြေပြေဝဲ၍ရွာထဲသို့ရောက်လာကြလေသည်ဟေးတာဒီဟာမလေးတွေကိုသိအယောမဝင်နဲ့နော်အယုအသေးတန်နေဖေဖေကလည်းတငယ်ချင်းတွေပဲဟောင်းချင်းချင်းကွာလောကီចောင်းသားနဲ့တူအောင်နေစမှာကောလိုက်ပါဖဖေရဲ့အေးအေးရောင်လို့လှဲသည်တစ်ပင်ရေကောင်းလာသည့်ခြံကြီးအတွင်းသို့ဝင်သွားကပြင်ထောင်အိမ်ကြီးရှေ့တွင်ရပ်လိုက်လေသည်အိမ်အတွင်းမှာအသက်40ကျော်ခန့်ရှိသောအတော်ကြီးသည်အပဝတို့ထွက်လာကပြုံးပြုံးကြီးနှုတ်ဆက်လိုက်လေသည်ဟောပြန်လာကြပကောတားလဲပါလာတယ်နော်မောင်လှဖေနှင့်သူ့အဖေသည်လှဲပေါ်မှဆင်း၍အိမ်ပေါ်သို့တက်လာကြလေသည်အပေါက်နားတွင်ခတ်ကြုံကြုံကလေးထိုင်နေသည့်လူကြီးတစ်ယောက်သည်သူတို့သားအဖောက်ကိုပြုံး၍ကြည့်နေလေသည်ဟင်းဦးလေးပါလားမောင်လှဖေကသူ့ကိုလှမ်း၍နှုတ်ဆက်လိုက်လေသည်အေးမောင်လှဖေကြောင်းကပြန်လာသလားဦးလေးအခေါ်ခံသူကပြန်၍နှုတ်ဆက်လေသည်မောင်လှဖေသည်အပြင်ခန်းရှိစင်ပေါ်တွင်ထိုင်ကသူ့နောက်ပိတ်ဖက်ကြီးကိုချွတ်နေလေသည်ဟဲ့မိခွေဘားတော်နဲ့ကူပြီးပစ္စည်းတွေချားဟဲ့အတော်ကြီးကပြောပြီးကျမ်းပြင်ပေါ်တွင်ထိုင်နေသူဖက်သူလှဲ့ကကဲမောင်ပါမင်းကိစ္စပြောလို့ပြီးမှာမဟုတ်ဘူးသွားပေအောင်နော်နောက်မှပြောကြသေးတာပေါ့ဟု
ပြောလိုက်လေသည်ဘာတော့ကွယ်ဥယျကျော်ကတိလျက်သားနှင့်သူ့ဇနီးမေဟံကိုလှမ်း၍မေးလိုက်လေသည်ဘာရမလဲလေခဘောမမေဟံကခန့်ငေါငေါပြောလိုက်လေသည်ဒီလေခကလည်းခုထိမပြီးသေးဘူးလားကွယ်ဘယ်ပြီးအောင်မလဲတော့သူတို့ကတိတ်လောပါကြီးနေတာမင်းတို့တဲ့တရားပြတ်ကြတာကိုကွယ်ကျေးဇူးဆိုတာတည်တဲ့ရတယ်ကွယ်ဥယျကျော်ကခက်အေးအေးပြောလိုက်လေသည်ကျွန်တော်လည်းကျေးဇူးတည်တတ်ပါတယ်ဦးလေးယာဒါကြောင့်မို့တရားယူပါလို့ပြောတာပါကိုဘသည်နေရာမှမထသေးပဲပြောလိုက်လေသည်ဟေးတရားယူရမယ်ဟာဟာ150နဲ့ကြတဲ့လေတရားယူရမယ်ဟုတ်လားမင်းတယ်ပြောတတ်ပါလားအေးမယူဘူးဟေးမယူဘူးသိလား250နဲ့ချရတယ်လေဒီနေ့ရေကြီးလို့နည်းနည်းပြည့်စည်တဲ့အတွက်ငါ50ချောလိုက်မယ်200ကတစ်စီရော့ရင်မယူဘူးကွတိလားမင်းတို့မပေးပေမဲ့ငါမသေးသေးဘူးငါအကျွေးရှိတဲ့လူတွေနောင်ဘွားကြမှာခိုင်းမယ်ဥယျကျော်သည်ဒေါနဲ့မောနဲ့ပြောနေလေသည်မောင်လှဖေသည်သူ့အဖေနဲ့ကိုဘကိုတလှည့်စီကြည့်နေလေသည်ဖေဖေအစိုးရကလဲခွန်တော်နှစ်ဆတီးစားခဆုံးပြတ်ထားတယ်မဟုတ်လားမောင်လှဖေကရုတ်တရက်ဝင်ပြောလိုက်လေသည်အဖိုးကြီးသည်ထိုင်နေရာမှငောက်ခနေထကရှူးကနေမှုတ်ထုတ်လိုက်ပြီလင်ဟိတ်တာမင်းအတာနေစမ်းမအော်လိုက်လေသည်မောင်ဘမင်းတည်တကြချစဉ်းစားစမ်းငါတို့ကျေးဇူးမင်းအပေါ်ဘယ်လောက်ကြီးတယ်ဆိုတာဒီလေကိုမင်းလှုပ်လာလား10နှစ်လောက်ရှိပြီဒီလေကြောင့်မင်းအသက်ရှင်နေတယ်မင်းတစ်နှစ်ကရှင်ပြူရတာလေဒီလေကြောင့်မဟုတ်လားအခုမင်းလှဲနဲ့နွားနဲ့လူချင်းတူနေတာလေဒီလေကြောင့်မဟုတ်လားဒီလေကိုဘယ်သူကချတယ်လဲတို့ကချတယ်တို့ကမင်းဘာကြောင့်ကျေးဇူးကမ်းခြင်းတယ်လဲဒေါ်မေဟန်ကတလှည့်ပြောနေပြန်လေသည်ကျေးဇူးကမ်းတာမဟုတ်ပါဘူးတော်ကျေးဇူးတည်တတ်လို့သာအစိုးရဆုံးဖြတ်ထားတဲ့နှုံးထက်ပို့ပေးနေတာပေါ့ဆုံးဖြတ်ထားတဲ့နှုံးတိုင်းဆိုရင်စပား50ထက်ပို့မကြနိုင်ပါဘူးဗျာကိုဘကပြန်၍တွက်ပြနေပြန်လေသည်အမေမင်းတဲအတွက်အချက်တွေကောင်းနေပါလားဟေးဥယျကျော်ကဝင်၍ပြောလိုက်ပြန်လေသည်ကဲဖေဖေတော်ပါတော့ဗျာနောက်မှရှင်းကြပါတော့ကျွန်တော်ထမင်းစာလှပါပြီကဲဥလေးပါနောက်မှလာဗျာမောင်လှဖေကကြားဝင်၍လူစုခွဲလိုက်လေသည်ကိုဘသည်ခတ်တုတ်တုတ်ထွက်သွားလေသည်တိတ်ကတိကတတ်နိုင်တဲ့ကောင်ဒေါ်မေဟန်ကနောက်ဆက်တွဲကလေးတွန်းလိုက်ပြန်သည်ကဲကဲတော်ပါတော့ကွာထမင်းကူဟဲ့ဟဲ့ငါသာရေချိုးပါအောင်ကွာဟာဟာမဖြစ်ဘူးနေဝူတဲကလာတာနတ်ဖန်မချိုးထမင်းသာခူဟဲ့ငါသာကြိုက်တတ်တဲ့ဘဲသားလည်းချက်ထားတယ်ကွာဘဲစည်းကလည်းကြီးပါကွာသုံးချက်တောင်းလာပြည့်ကြောင့်ငါရဲ့နေဖြစ်လေသည်ရွာရင်းမှချက်တကောင်သည်လေးလေးတွဲတွဲစတင်တွန်ကျိုးလိုက်သဖြင့်တရွာလုံးရှိကြက်ရဲဘော်တို့သည်လည်းအားကြမခံတကောင်ပြီးတကောင်တွန်ကျိုးကြလေရာတရွာလုံးသူတို့အတန်တွင်နှင့်စူညံနေလေသည်တဲကြီးကောင်းချချိန်ဖြစ်သည်အရှိဘက်တောင်တန်းကိုမေးတင်ကထွက်ပြူလာသောလာမင်းကြီးသည်လည်းတဖြည်းဖြည်းအယောင်ရှင်ကတလောကလုံးထွန်းနေလေသည်တပြေးပင်ရွာကိုအုံမိုးလျက်ရှိသောတရက်ပင်မယန်းပင်များတို့သည်လည်းငွေရောင်ထိုးနေသဖြင့်လက်လက်ဖြစ်နေသည့်ပြင်ရွာရင်းတို့လည်းတည့်ရွက်များကြားမှလာရောင်ကလေးများသည်လမ်းကြုံလမ်းကြားနှင့်တကွာအိမ်ခေါမိုးများပေါ်တွင်ရောင်ကြီးကွက်တွင်နှင့်ရှက်လျက်နေလေသည်အချို့အိမ်သူအိမ်သားများသည်တနေ့ခင်းလုံးမောမောပန်ပန်နှင့်အိတ်ခမ်းတို့ဝင်ကုန်ကြပြီဖြစ်တော်လဲအချို့ရွာသူရွာသားများမှကအခိုးတလူလူနှင့်ရေနံစီမီးကွက်ကြီးများကိုထွန်းကတန့်ငယ်ပြစ်သူတို့ပြစ်မောင်းထောင်းသူတို့ထောင်းနှင့်ဝမ်းစာအတွက်အပတ်တကုတ်အလုံးလုံးနေကြလေသည်ထိုအချိန်တွင်လက်နှိတ်တမေးကိုခတ်အုပ်အုပ်ကလေးထိုးကလာမအကြီးအတိုင်းရှောက်လာနေသူတယောက်ကိုမိသူမှတတိမမူမိကြချင်းသူသည်မှောင်ရိတ်ခိုကခတ်တော့တော့ကလေးရှောက်လာပြီးနောက်လမ်းကြားလေးတစ်ခုတည်းသို့ချိုးဝင်လိုက်လေသည်တရက်ပင်ကြစ်တပင်အောက်သို့ရောက်သောအခါ၎င်းနှင့်ကလျက်ရှိသောခြံစည်းရိုးကိုအသာဖြဲ၍ဝင်းကြီးတစ်ခုတည်းသို့ဝင်လိုက်လေသည်ထိုနေရာသို့သူရောက်၍မရှေးမနှောင်းပင်ခက်လှန်လှန်အင်္ဂလိပ်စီမှတရံတစ်ခုသည်
သူစီတို့ခတ်တော့တော့လာကအနီရောက်လင်ကိုကြီးလှဖေးဟုတူတူကလေးခေါ်လိုက်ရာသူကလည်းမမျှနှဲဟုပြန်၍ခေါ်လိုက်သည့်အစုံတွင်တယောက်ကိုတယောက်တိန်ကျုံ၍ဖတ်လိုက်လေသည်တိတ်ဆိတ်နေသည့်အချိန်တွင်သူတို့နှစ်ယောက်၏အသက်ရှူတန်များသည်တိပင်းထမငှက်တကောင်ကိုလန့်၍ထပြန်စီလေသည်ဒီတော့မှသူတို့နှစ်ဦးသည်ကိုကြီးခွာလိုက်ကြကတယောက်လည်းကိုတယောက်စုပ်ကန်ထားကြလေသည်အကိုကြီးပြန်မပြန်လာပါတော့မလားလို့စိတ်ပူလိုက်ရတာမမနှစ်ကစ၍စကားပြောလေသည်မောင်လှဖေသည်မမနှစ်ကလေးကိုပွေ့လိုက်ကခန့်လန့်လန့်ရှိပိန်းနေပင်ကြီးအောက်ရှိခုံတန်းလျားလေးပေါ်သို့ယူသွားလေသည်မမနှစ်သည်သူ့အကိုကြီး၏လက်ပင်ကိုလက်နှစ်တိုင်း၍ရင်ခွင်တွင်မှင်းရင်လိုက်ပါသွားလေသည်ဘယ်ပြန်မလာဘဲနေပါမလဲကွယ်မောင်လှဖေကလမ်းသွားရင်တူတူလေးပြောလိုက်လေသည်မောင်လှဖေသည်သူ့ကိုခုံတန်းလျားလေးပေါ်မှချ၍နှစ်ယောက်သားရှင်၍ထိုင်လိုက်ကြလေသည်ထိုနေရာမှမမနှစ်တို့အိမ်စီကမီးရောင်ကိုအထင်သာမြင်ရလေသည်ကိုကြီးရဲ့အိမ်ထဲသွားကြပါစို့လားကွယ်မမနှစ်ကသူ့ကောင်းကလေးကိုမောင်လှဖေ၏ရင်ခွင်တွင်မဲ၍ပြောလိုက်လေသည်ဦးလေးပါနဲ့တတော်တို့မရှိဘူးလားသူတို့မြောက်ပိုင်းကအတော်အိမ်ကိုသွားကြတယ်ရှိလဲကိစ္စမရှိပါဘူးအဖေကတော့ကိုကြီးနဲ့တွေ့ချင်သေးတယ်လို့ညနေကကိုကြီးတို့အိမ်ကပြန်လာတော့ကတော့ပြောသေးတယ်။ကျမအိမ်ကစောင့်နေမလို့ဟာ။နောက်ဖေးကလာမယ်ဆိုလို့သာဆင်းလာခဲ့ရတယ်။သူတို့နှစ်ယောက်တည်းရှင်သွဲကအိမ်စီတို့လျှောက်လာကြ၏။မမနှစ်တို့ဤသုံးခန်းအိမ်ကလေးဤအတွင်ခန်းသည်တလူလူတောင်းလောင်လျက်ရှိသောရေနံစီမီးခွက်ကြီးအယောင်ဖြင့်လင်းထိန်လျက်ရှိ၏။သူတို့နှစ်ယောက်အိမ်ပေါ်သို့ရောက်ကြသောအခါမမနှစ်၏ညီမကလေးမမြချစ်ကပြုံး၍ခရီးဦးကြိုလေ၏ဟဲသူတိတ်ထွားလာပါကလားမောင်လှဖေသည်ဇရင်ဝိုင်းကလေးနှင့်တငယ်မကလေး၏ကြောကိုတတ်၍နှုတ်ဆက်လေသည်တငယ်မကလေးသည်သူ့လက်မောင်းကြီးကိုလက်နှစ်ဖက်နှင့်ပိုက်ထွေးရင်းတင်ပြူးခတ်ချောချောခင်းထားသည့်နေရာသို့ခေါ်ဆောင်ခဲ့လေသည်ကိုကြီးသွားတာပဲတနည်းလောက်ရှိမေဟာမမြင်တာကြာတော့ကြီးတာပေါ့မမြနှစ်ကပြန်၍သူ့အနီးတွင်ကြုံကြုံကလေးထိုင်လိုက်လေသည်မမြနှင့်သည်ညနေတုန်းကမြင်ရသောရှန်သားအင်ကြီးတရက်ထယ်လုံးကြီးကလေးနှင့်ပင်လှနေလေသည်သူတို့နှင့်မနီးမဝဲအခန်းပြင်ဘက်တွင်ချောင်းနှင့်အွယ်တငယ်ကလေးသည်ကိုတုံးလုံးနှင့်မှောက်လျက်သာအိတ်နေသည်ကိုမောင်လှဖေလှမ်း၍ကြည့်လိုက်လေသည်ဟိုအိတ်နေတာဖိုးထူးလားသူလည်းတော်တော်ထွားနေတာပဲဟုတ်တယ်သူ့အောက်တယောက်ကတော့နှစ်ခါလေလောက်ရှိပြီမမေတို့နဲ့ပါသွားတယ်မမရနှစ်တည်နေရာမှထား၍တန်းပေါ်မှာပစိုးဟောင်းတစ်ခုကိုဆွဲယူကာခြုံပေးရင်ပြောလိုက်လေသည်သူသည်မောင်လှဖေစီတို့ပြန်ရောက်လာကအနည်းတွင်ကြုံကြုံကလေးထိုင်ရင်မီးရောင်ဟန့်နေသည့်ချစ်သူမျက်နှာကိုရှင်ရှင်ဆာဆာကြီးကြည့်နေလေသည်သူချစ်သူကလည်းသူ့ကိုနီးနီးကပ်ကပ်စိုက်ကြည့်နေပြန်လျာမျက်တောင်တစ်ချက်ခတ်ပြေးလျင်ဦးခေါင်းကိုငုပ်ပြလိုက်ကတင်ပြူးကိုလက်သေးဖြင့်ချစ်နေလေသည်မမကျမလက်ဖက်သွားထက်လိုက်အောင်မမမြချစ်သည်ပြောပြောဆွဆွနေရာမှထကမီးဘို့ဖက်တို့ဝင်သွားလေသည်မောင်လှဖေသည်ကောင်းငိုက်ဆိုင်ကြကမတုံမလုတ်ကြည့်လုံနေသောမမမြနှစ်ဤလက်ကလေးများကိုဆွဲယူလိုက်ရကိုကလေးသည်လည်းအလိုက်တင်ပါလာကသူ့ရင်ခွင်ထဲသို့ရောက်လာလေသည်သူသည်တင်းတင်းကြပ်ကြပ်ကြီးဖတ်ထားကပအုပ်ကလေးနှစ်ဖက်ကိုဘယ်ပြညာပြန်မွှေးလိုက်ရင်ချစ်ခဲ့လားဟုတူတူလေးမေးလိုက်လေ၏မမနှစ်သည်အဖြေမပေးနိုင်ပဲရင်ဝင်ထဲမှယုံကန်ထွက်ကအနည်းတွင်ထိုင်၍တရှိုက်ရှိုက်ငိုကြွေးလီတော့သည်မောင်လှဖေသည်အထူးအံ့အားသင်ကအတန်ကြာအောင်မတုံမလှုပ်ကြည့်ဖြစ်နေလေသည်မမနှစ်သည်သူ၏ငယ်ချစ်ဖြစ်သည့်အပြင်တယောက်နှင့်တယောက်လည်းငယ်တငယ်ချင်းများဖြစ်ခဲ့ကြသည်တဦးနှင့်တဦးချစ်မိုးဆွေခဲ့ကြသည်မှာ၃နှစ်၃မို့လွန်မြောက်၍၄နှစ်တို့ပင်တိုင်ခဲလေပြီထိုအတော်အတွင်းတွင်လည်းချစ်သူနှစ်ဦးသည်တဦးနှင့်တဦးအသက်ပေးကချစ်ခင်လာကြသည့်အလျောက်အချစ်နယ်တဲ့တို့စီကန်းကြော်လွန်ကကျူးလွန်ခြင်းမရှိကြစေကမူချစ်သူတို့ဘာဝဤကဲ့သို့ပွေဖက်မွေးကြူခြင်းတို့ကအကန့်အသတ်မရှိလွတ်လွတ်လပ်လပ်ကြီးဆင်နွှဲခဲ့ကြသည်ယခုမှကန့်ကွက်သောအသွင်တို့တရှိုက်ရှိုက်ငိုကြွေးနေသည်ကိုတွေ့ရသောမောင်လှဖေသည်အထူးစိတ်မကောင်းဖြစ်နေလေသည်မမနှစ်ရဲ့ကိုကြီးကိုစိတ်ဆိုးသွားတာလားမောင်လှဖေသည်
မမြနှင့်အနာတို့တိုးသွားကမေးလိုက်လေသည်မဆိုးပါဘူးမမြနှင့်ကရှန့်ရင်ဖြေကြလေသည်မဟုတ်ဘူးမမြနှင့်ကိုကြီးတော့တိတ်ဆိတ်မကောင်းဖြစ်သွားတာပဲမမြနှင့်ဟာဘယ်တော့မှဒီလိုမငိုခဲ့ဘူးပဲနဲ့ဘာဖြစ်လို့ခုမှဒီလောက်ဝမ်းနဲ့ပလက်ကြီးငိုရတယ်ဆိုတာကိုကြီးကိုပြောပါအောင်ကွယ်မောင်လှဖေသည်တလုံးချင်းမေးလိုက်လေသည်မမြနှင့်သည်မျက်ရည်တွေပြည့်နေသောမျက်လုံးကြီးများနှင့်သူချစ်သူကိုအတန်ကြာအောင်စိုက်ကြည့်နေပြီမအကိုကြီးမမျက်နှစ်ကိုချစ်ပါတယ်နော်ဟုအသေးနှလုံးမှထွက်ပေါ်လာသောအတန်ဖြင့်လေးလေးပင်ပင်ကြီးပြောလိုက်လေသည်မမျက်နှစ်ဒါမင်းနေစရာလိုသေးလားကွယ်မောင်လှဖေကဒီလိုပြောလိုက်လေသူသည်မချုပ်သေးနိုင်တကယ်တော့နေရာမှရုတ်တရက်ထကမောင်လှဖေတကိုယ်လုံးကိုတိမ်ကြုံ၍ဖတ်လိုက်ပြီလင်ညာဖက်ပါကိုတအားကိုနားလိုက်လေသည်မောင်လှဖေကလည်းသူ့ကောင်းကလေးကိုလက်နှစ်ဖက်နဲ့ဆွဲယူ၍ထားကပြန်၍နားလိုက်လေသည်မောင်လှဖေကလှုပ်လိုက်မှသူ့အနီးနားပင်ကပ်၍ထိုင်ရင်းအကိုကြီးကမမျက်နှစ်ကိုချစ်တယ်ဆိုတာတော့ရှုံပါတယ်ဒါပေမဲ့မမျက်နှစ်ကိုတော့ကိုကြီးယူမှာမဟုတ်ပါဘူးယူကိုကြီးမမျက်နှစ်ကိုချစ်နေတယ်ဆိုရင်ကျေနပ်တာပါပဲမမျက်နှစ်သည်စီးကြနေသောမျက်ရည်များကိုအင်ဂျီစာနဲ့တုံရင်တလုံးချင်းပြောနေလေသည်မမြနဲ့ဒီနေ့ပြောတဲ့စကားတွေဟာအဆန်းကြီးပဲဘာဆိုလိုလဲဆိုတာအကိုကြီးနားမလည်ဘူးမမြနဲ့ကိုအကိုကြီးချစ်နေပြီပဲဟာတောင်းရန်ယူဖို့ပဲရှိတော့တာပေါ့မောင်လှဖေသည်ချစ်သူဤလက်ကိုဖြည့်ညှင်း၍ပြောလိုက်လေသည်မဟုတ်ဘူးအကိုကြီးဟိုတုန်းကတော့ကိုကြီးနဲ့ကျမဘယ်နည်းနဲ့မှမလွဲနိုင်ဘူးလို့အောက်မေ့ထားတာပဲအခုတော့ဒီလိုမဟုတ်တော့ဘူးဘာဖြစ်လို့လဲကွယ်ပြောစမ်းပါဦးအကိုကြီးကလဲပိုင်ရှင်သားကျမကလဲသမားပစ္စည်းမဲ့လူဒန်းစားသမီးဒီတော့လူဒန်းစားကြီးအကွာကြီးကွာနေတယ်ဟာဟာဟာပစ္စည်းမဲ့လူဒန်းစားတွေဘာတွေ ਨੇ တိတ်စကားတက်နေပါလားညီပိုင်ရှင်သားဟာလဲသမားသမီးကိုမြူရဘူးလို့မမြနှစ်တို့ကိုဘယ်နိုင်ငံရေးတရားဟောဆရာများကလာဟောထားတယ်မောင်လှပေသည်ရည်သွန်းသွေး၍မေးလိုက်လေသည်ဘယ်နိုင်ငံရေးသမားကမှဒီလိုတရားတွေကိုတော့လာမဟောပါဘူးတို့ပေမဲ့ဟိုတုန်းကအကိုကြီးအမေမိဘနဲ့မမနဲ့အမေမိဘဟာတယောက်နဲ့တယောက်ဆွေမျိုးသားချင်းတွေလိုပဲချစ်ခင်ကြတယ်တယောက်အကြောင်းရှိရင်လည်းတယောက်ကူညီတယ်အခုတော့ဒီလိုမဟုတ်တော့ဘူးအကိုကြီးမိသားစုကလည်းဖေဖေတို့မမေတို့ကိုလောဘကောင်တွေသူများပစ္စည်းကိုအလကားလိုချင်တယ်လို့ဆွတ်ဆွဲနေတယ်ဖေဖေမေမေတို့ကလည်းအကိုကြီးမိဘတွေကိုတိတ်လောပါကြည့်တယ်။တို့တမိုးရင်းလုံးရှွန်းနေဆင်းမြင့်နွားနဲ့ဖက်အလုပ်လုပ်ရလို့ရတဲ့စပားတွေကိုသူတို့ကအချောင်လို့ချင်တယ်လို့ပြောနေကြပြီ။ဒီတော့ဒီနဲ့အိမ်တောင်ဟာဘယ်တော့တည်ကြတော့မလဲ။တကယ့်ရန်သူကြီးတွေဖြစ်နေတာပေါ့။ကိုကြီးနဲ့ကျမလည်းဒီလိုဆိုတော့နီးဖို့မခဲရင်ဘူးလား။မောင်လှဖေသည်ဆော့ဆော့ကလည်းမရေနိုင်တော့ချင်။သူသည်အိမ်အပြင်တို့ငေးရွေကြည့်နေလေသည်။တဖက်အိမ်မှာကလေးငိုတန်နဲ့အတူမိခင်၏ချော့မျိုးတန်ကိုကြားရလေသည်မမြချစ်သည်ညီလက်ဖက်ရည်အိုးကြီးကိုတဖက်ကကင်၍အခြားလက်တစ်ဖက်မှပကံနှလုံးကိုထည့်၍ကင်လာလေသည်မမြနှင့်သည်အနည်းရှိတိုင်မှချိတ်ထားသောကျင်ကရွက်ကိုချပြီးမှလက်ဖက်ရည်အိုးကိုတင်ထားလိုက်ကပကံနှလုံးကိုလည်းအနည်းတွင်ချထားခဲ့ပြီးနောက်အထဲသို့ပြန်ဝင်သွားပြန်လေသည်ညီမလေထမ်းလဲယူခဲ့ပါအောင်ကွယ်မမြနှစ်ကလှမ်း၍ပြောလိုက်ရဟုတ်ကဲ့ယူနေတယ်မမဟုပြန်ပြော၍မရှင်းမနှောင်းပင်တငယ်မသည်ထမ်းလဲပကံပြားနှင့်အနီသို့ရောက်လာလေသည်သူသည်ပကံပြားကိုဖျားပေါ်တွင်ချကလက်ဖက်ရည်ပကံလုံးထဲတွင်ထည့်ရင်းတောက်ပါအောင်အကိုကြီးဟုပြောလေသည်မောင်လှဖေသည်မြည်သို့မျှလဲပြန်မပြောအိမ်ပြင်ဖက်ကိုသာစိုက်စိုက်ကြီးငေးကြည့်နေလေသည်တဖက်ရွာဖျားစီမှခွေးဟောင်တန်ကိုဆူဆူညံညံကြားရလေသည်ခွေးဟောင်တန်တော့ကြားတယ်ဖေဖေတို့များပြန်လာပြီလားမသိဘူးမမြနှစ်ကပြောလိုက်မှမောင်လှဖေသည်သူ့ကိုလှဲ့ကြည့်ရင်ဒီနှစ်ကောမမြနှစ်တို့လည်းလှုပ်ဖို့စီစဉ်ပြီးပြီလားဟုမေးလိုက်လေသည်မပြောတတ်သေးဘူးအကိုကြီးအဖေကလည်းဒီလေကိုပြန်မချဘူးလို့ပြောနေတယ်ဖေဖေကလည်းချချမချချပြန်လှုပ်ရမှာပဲလို့ပြောနေတယ်ဘဲနဲ့ဖြစ်ကြမယ်တော့မသိသေးဘူး။ကျမတော့ဒါလောက်စကားများနေရတဲ့လေကိုတော့မလုပ်ချင်တော့ဘူး။
ဒါပေမဲ့ကျမတို့မယ်လဲမလုပ်လို့လဲဘာလို့ဆ ਾਇ ရမလဲမသိဘူးတခြားလဲကူးပြောင်းပြီးလှုပ်ရှားမရှိဘူးခက်တာပဲအကိုကြီးရဲ့တိတ်ဆိတ်ညက်တာပဲထို့အချိန်တွင်နှစ်အိမ်ကျော်သုံးအိမ်လောက်မှခွေးဟောင်တန်းကိုကြားရပြီးနောက်မမများနှင့်အဖေကိုပါနှင့်သူ့အမေမတ်ရွှေပုံတို့ကလေးငယ်ကလေးကိုဆွဲကအိမ်ပေါ်တို့တက်လာကြသည်ဟေးမောင်လှဖေမင်းရောက်နေမှာကိုမင်းရောငါတွေ့ချင်နေတာကြာလာပြီကိုဘသည်လှေကားမှတက်လာကလေးကအော်ကျဲအော်ကျဲနဲ့နှုတ်ဆက်လာလေသည်ဒေါ်ရွှေပုံသည်ဟဲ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 နဲ့မောင်လှဖေကိုကြည့်ရင်အနည်းတွင်ရက်၍နှုတ်ဆက်လေသည်ကိုဘသည်လက်တွင်ပါလာသောဝရင်တုတ်ကြီးကိုကျန်းပေါ်တွင်ခြားကမောင်လှဖေ၏အနည်းတွင်လာထိုင်လေသည်ကျွန်တော်ရောက်နေတာတော်တော်ကြာသွားပြီဦးလေးတို့နဲ့တွေ့ရအောင်စောင့်နေတာမောင်လှဖေသည်တက္ကသိုလ်ကပြန်လာသူတူဖြစ်သည့်အလျောက်စီဘူးခဲ့သောပညာတွေကိုအသုံးပြုကဖြီးလိုက်လေသည်ဒေါ်ရွှေပုံသည်တဟဲဟဲရည်ရင်ပင်ကလေးသွားသိမ့်လိုက်အုံးမည်ဟုဆိုကအတွင်ခန့်တို့ဝင်သွားလေသည်မင်းကိုငါတွေ့ချင်နေတာတခြားမဟုတ်ဘူးမင်းအဖေနဲ့မင်းအမေအကြောင်းကိုတိုင်ချင်လို့ပဲမင်းလည်းသိတဲ့အတိုင်းပဲအခုငါလုံနေတဲ့လယ်ဧက20ဟာ20ဆိုပေမဲ့ကွာ20မပြည့်ပါဘူး18ဧကကြကြောရှိတာပါအေးလေ20ပဲထားပါတော့အဲ့ဒီလေဟာငါမိဘလက်ထက်ကသူတို့လဲပိုင်တွေပဲအဲ့ဒါလဲပေါင်မြေပေါင်တွေလုပ်နေတာ ਨੇ အတိုးတွေစီးပြီးမိမိဘလက်ထက်ကိုအိမ်အောင်ကြတဲ့နေ့မှာပဲရောက်သွားတယ်မင်းသိအောင်လို့သာငါဒီဟာတွေပြန်ပြောနေတာဟဲ့ငါတော့သိမပြောချင်လားဘူးစိတ်မကောင်းလို့လို့ဒီလိုဖြစ်ရတာလဲငါမိဘတွေရဲ့ချွတ်ယွင်းချက်တွေပါမှာပေါ့ကွာအဲ့ဒီလေမင်းအဖေတို့လက်ထက်ရောက်တော့ငါအဖေကအိမ်အောင်ခွဲမဲ့ငါကိုပြန်ချဖို့တောင်းတပန်ပန်ပြောတာနဲ့လေခနေရနဲ့ပြန်ချခဲ့တယ်။ငါလည်းအဲ့ဒီတုန်းကလေးကကြိုးကြိုးဆဆလှုပ်ခဲလာတာ။လေခလည်းမှန်မှန်ပြီးခဲ့ပါတယ်ကွာ။အခုဒီလေကိုငါလှုပ်လာတာညနဲ့တသက်ရှိပြီ။တို့သားမေသားဖတွေဘာအကျိုးကျေးဇူးခံစားရတုံး။မင်းလည်းမြင်သားပဲ။ကိုဘသည်မမောနိုင်မပန်းနိုင်လေလျှောက်ကြီးပြောနေပြီလင်။တရွေးကိုမြို့လိုက်ပြီးနောက်ပကံထဲမှအေးနေပြီဖြစ်တော်လည်းဖဲ့ချမ်းကိုတကြိုက်သေးใจฉาไล่เลยดิงาเล่ตลอดกูอเนนาคันมีหลบไปได้กว่าก้าวเงินไม่รู้ฉินปูส่วนก้าวจี้ก็ย่าออกชาไปเด้ทิ้นไตไปอ๋อส่วนแล้วมะญูมะญินไล่ไตไปเด้มิ้นโนเองก็เวียเวสากิสารีส่วนแล้วงาเป้หลบไปนี่ล่ะบะเป้มะเนตองก็เมียตูเมียหลงงาเลยตะมาฤอโซยาซ้องဖြတ်แต่นုံอไตตะเอก็6ตึ้นแท้ปูไม่ไปจาบะบูงาตาเฮ้ကျေးဇူးရှင်ပဲဆိုပြီးရှစ်တင်းသွားနဲ့အိမ်အရောက်တိုက်ပို့လိုက်တယ်။ဒီနေ့ကျတော့လယ်တွေကလည်းရေမြုပ်လို့ပြန်ဆိုက်ရတာနဲ့ဈေးစကားကလည်းကျဉ်းလွန်လို့တရားယူပါဆိုတာမကျေနပ်ဘူး။အစိုးရဖြတ်တဲ့အတိုင်းအခွန်တော်နှစ်စားဆိုရင်စပားအစိမ့်လောက်ရောင်းလိုက်ရင်ရတာပေါ့။ဒါတော့ငါကတိတ်တိတ်ပုံပေးရတာမောင်ရဲ့တို့အဖော်လယ်သမားတွေကဒီခွေးမှသာတိတ်စေတနာတွေပို့နေတယ်လို့ဆိုခံရသည်။မောင်လှဖေသည်ငြိမ်၍နားထောင်နေလေသည်။မမများနှစ်တို့သည်သူ့ကိုသာစိုက်ကြည့်နေလေသည်။မောင်လှဖေကသူ့အဖေစကားများကိုနားထောင်နေရင်းတစ်ချက်တစ်ချက်သူ့ကိုကြည့်လိုက်တိုင်းအကြည့်ချင်းစုံသွားသောအခါများတွင်ပြုံးမယောင်ယောင်နှင့်ခေါင်းငုပ်သွားလေသည်။ဒေါ်ရွှေပုံသည်တအဲအဲနှင့်ငိုနေသောကလေးကိုချော့နေလေသည်။ဖိုးတူးသည်အင်းခနဲ့တစ်ချက်အော်ကမှောက်နေရာမှပလက်လှန်လိုက်လေသည်။မမများနှစ်သည်နေရာမှထသွားကသူ့မောင်လေးကိုပွေ့၍အခန်းထဲသို့ဝင်သွားလေသည်မောင်လှဖေသည်ငိန်နေရာမှတပြင်းတစ်ချက်ချလိုက်သည်ဦးလေးပါဒီကိစ္စတွေကျွန်တော်တာဝန်ထားပါကျွန်တော်လုပ်ကြည့်ပါမယ်သူသည်ခက်အေးအေးဖြင့်ပြောလိုက်လေသည်ကြည့်လို့သာတော့ဟုတ်ပါရဲ့မောင်လှဖေရဲ့နတ်ဘန်ကဗုဒ္ဓလူကြီးတွေကလဲချတော့မယ်မင်းအဖေကငါဟာသူတို့ကိုလဲခမပေးလို့ပြန်မချပါနဲ့လို့ကန့်ကွက်ထားတဲ့အဲ့ဒီလေကိုလေသူတို့ပြန်လုပ်ဖို့ရှောက်ထားတယ်ကြားတယ်။ကိုဘကအပူတပင်ပြောနေလေသည်။ကျွန်တော်ကြည့်လို့ပါမယ်ဦးလေးရဲ့။ကိုဘပူနေသလောက်မောင်လှဖေကအေးအေးပင်ပြန်ပြောနေလေသည်။ကိုဘသည်အားမရသလိုမောင်လှဖေကိုစိုက်ကြည့်နေလေသည်။ကဲဦးလေးပါပြန်လိုက်အောင်မယ်။ပူမနေပါနဲ့စိတ်အေးအေးထားပါ။မောင်လှဖေသည်ပြောပြောဆိုဆိုနေရာမှထလေသည်မမများနှစ်သည်
အခန်းတွင်းမှထွက်လာကပြုံး၍နှုတ်ဆက်နေလေသည်အေးကွယ်ကြည့်လို့ပါဦးမနှက်ဖြန်သူကြီးအိမ်မင်းလာမယ်မဟုတ်လားဘုတ်လူကြီးတွေလည်းစုံလိုက်မယ်ကိုဘဒီနေရာမှထား၍ပြောနေလေသည်ဟုတ်ကဲ့လာခဲ့ပါမယ်မောင်လှဖေသည်လှေကားမှစဉ်စားပြုတ်နေပြီဖြစ်၍လုံမကလေးမောင်လှဖေကိုအိမ်အောင်လိုက်ပို့လိုက်ပါအောင်ဟုကိုဘကသူ့သမီးဖက်တို့လှည့်၍ပြောလိုက်သောကြောင့်မမများနှစ်သည်ရေနံစီမီးကွက်ကြီးကိုကင်၍မီးပြရင်ဆင်းလိုက်သွားလေသည်လဲမီးကိုလူထုလက်သို့ဆက်၍အတော်နှစ်ဖြစ်လေသည်ကျေးရွာများတွင်လဲမီးချထားရေးကော်မတီများဖွဲ့စည်းပြီးဖြစ်၍အဖွဲ့ဝင်လူကြီးများဘုတ်လူကြီးများသည်အထူးအလုပ်များလျက်ရှိကြလေသည်အချို့သောလူကြီးမင်းများမှအစိုးရ၏စည်းမျဉ်းကိုနားလည်အောင်လေ့လာ၍ကြားရောက်သောတာဝန်ကိုဖြောင်းမတ်သောစိတ်ဓာတ်ဖြင့်ဆောင်ရွက်ရန်ရေတန်းရင်ရှိကြတော်လဲအချို့သောလူကြီးများမှကတပည့်သားလောက်ရရှိသောအခွင့်အရေးကိုတစ်ချက်သားလောက်အပိုအမောအစစ်အစွတ်တွင်နေသုံးလိုသောအာသာစန္ဒပြင်းပြလျက်ရှိကြလေသည်ဒီမြေရှင်တွေကိုအခုမှနိုင်ရတကွယ်လေခလာယူလို့ဆင့်ခေါ်လိုက်ပါလားဒီကောင်တွေမျက်နှာတို့မကြည့်ချင်ဘူးအစိုးရကဘာစီမင်းဆွဲဆွဲတို့ထင်ရကျဲမှာပဲထိုထိုဤဤအလီလီသောကြွေးကြော်တန်ကလေးများဟိုတောက်ဒီတောက်မှထွက်ပေါ်လာတတ်လေသည်ထို့သောတပြေပြင်းရွာမှခုံအဖွဲသည်တရားသောခုံအဖွဲကြားရောက်သည့်တာဝန်ကိုအဖွဲဝင်လူကြီးများသည်တီကြီးဖြောင်းမတ်စွာဆောင်ရွက်ကြပါပေသည်ဟုတည်င်းမွေးနေလေသည်မောင်လှဖေသည်နန်းနှက်ဆော့ဆော့ကလေးကသူကြီးအိမ်တို့ထွက်လာခဲ့ရာမွန်းလွဲလောက်မှကိစ္စပြီး၍အိမ်တို့ပြန်လာခဲ့လေသည်ခြံဝဝင်ကလေးကသူမိဘနှစ်ပါးသူ့ကိုမျော်တော်ဇောနှင့်မောနေကြသည်ကိုတွေ့ရလေသည်ဘဲနဲ့လည်းဟေငါသားပြီးခဲ့ပလားအနည်းတို့ရောက်တော့အခါဦးရကျော်ကလှမ်း၍မေးလိုက်လေသည်ပြီးခဲ့ပြီဖေဖေထိုစကားကြောင့်မိဘနှစ်ပါးသည်တယောက်မျက်နှာတယောက်ပြုံးပြုံးကြီးကြည့်လိုက်ကြလေသည်ဒါမှကျုပ်သားပြဟုဦးရကျော်စိတ်ထဲကဆိုနေသလိုဒါမှကျုပ်သားတော်ဟုတော်မဲဟန်ဤဝန်တဲ့ကဆိုနေလေသည်ဒါနဲ့နေပါအောင်ကွယ်ခွေးမသားလူကငဘဘဲလေမြရသေးတုံးအဖိုးကြီးကမေးလိုက်ပြန်လေသည်သူလုံနေကြလဲဗောဖဖေရဲ့ဟေးအဖိုးကြီးအတန်ထွက်လာလေသည်ဟဲအမေကြီးအတန်ထွက်ပေါ်လာလေသည်လူကြီးတွေကလည်းသူ့ကိုပြန်ချချင်ကြတယ်ကျွန်တော်ကလည်းကန့်ကွက်စရာမရှိပါဘူးလို့ပြောလိုက်တယ်ဖေဖေရဲ့အမှန်တော့ဒီလေကသူလှုပ်လာတာကြပြီလေခလည်းအကြေအလဲပေးတာပဲဟာသူပဲလှုပ်ထိုက်တာပဲသူ့မိဘနှစ်ဦး၏မျက်လုံးနှစ်စုံသည်ကျွတ်ထွက်မတတ်ပြိုးနေလေသည်ဟေးငါသားရဲ့မင်းကိုလှုပ်လိုက်တာကဒီလေကိုတို့ပြန်လှုပ်ရအောင်ပြောဖို့ဆိုဖို့လှုပ်လိုက်တာကွာတခြားလေတို့မလှုပ်ချင်ဘူးအမေကြီးကတွတ်တွတ်ကြီးပြောလိုက်လေဤသိပါတယ်မေမေဒါပေမဲ့ဒီလေကတကယ်ဆိုတော့သူပဲလှုပ်ထိုက်နေတော့ကျွန်တော်လည်းမတရားတာမပြောချင်ဘူးတခြားလေတွေလှုပ်တာပေါ့မမေရဲ့မောင်လှဖေကအေးအေးပင်ပြောလိုက်လေဟင်တခြားလေလှုပ်တာပေါ့တဲ့ဘယ်မလဲတခြားလေအဖိုးကြီးကခက်ဆက်ဆက်ကလေးသားကိုမေးလိုက်လေမြောက်ဘက်ကွင်းထဲမှာအေးက40ရှိသေးတာပဲဖေဖေရဲ့မင်းကအဲ့ဒီလေကိုပြောနေတာလားဟုတ်တယ်ဖေဖေအဲ့ဒီလေကိုလုံမယ်လို့ဝန်ခံခဲ့ပြီ။ဟေးအဲ့ဒါကိုင်းတော်ကြီးဗျ။စင်နေကြအောင်ကိုင်းတော်ကြီး။လဲမလို့တာဂျပန်တက်ကလေးကပဲ။သိပါတယ်ဖေဖေ။ဟင်။တည့်ရသားနဲ့များကွယ်။မင်းမလို့လဲချောကိုသူများပေးပြီးဒီလေကျန်းကြီးကိုကုတ်ဖို့ယူခဲ့တယ်။အေးဒီလိုဆိုရင်ရှင့်နဲ့ဘန်းနဲ့မင်းကိုလောကီပို့နိုင်ပါမလဲ။ကျွန်တော်လည်းပြန်မသွားတော့ပါဘူး။သူ့သားပါဇက်ကဒီစကားမျိုးထွက်လာလိမ့်မယ်လို့မထင်မထင်ဒီစကားကိုရုတ်တရက်ကြားလိုက်ရရာမင်းတက်မိ၍စက်တေနေကြလေသည်ဖေဖေတို့ကကျွန်တော်ဟာကောလိမ့်မယ်တလ300သုံးပြီးအစားကောင်းတွေစားအဝတ်စားကောင်းတွေဝတ်ရုပ်ရှင်တွေကြည့်ပြီးနေနေရလို့တိတ်ပျော်နေပြီးတောကိုမပြန်ချင်တော့ဘူးလို့များထင်နေသလားကြောင်းရောက်သွားစားတော့ဒီစိတ်မျိုးရှိသေးတယ်ဒါပေမဲ့အခုဒီစိတ်တွေမရှိတော့ဘူးမောင်လှဖေသည်စကားကိုဖြတ်ထားလိုက်လေသည်အမိနှင့်အဖသည်စကားမပြောဘဲသူတို့သားကိုသာထူးထူးဆန်းဆန်းစိုက်ကြည့်နေကြလေသည်ကျွန်တ
ကျွန်တော်ဟာဝတ်ကောင်းစားကောင်းတွေကိုဝတ်စားနေရတဲ့အခါမှာကြောမွေးကြီးတွေနဲ့နေဘူးမိုးရွာမရှောင်နွားနဲ့ဖက်ယုံနေတဲ့လယ်သမားတွေလယ်သူမတွေကိုမြင်ရောက်နေတယ်။စားကောင်းတောက်ဖွဲ့တွေစားနေတဲ့အခါမှာစံကျန်းထမင်းငပိရဲ့ကြဲကြဲနဲ့ဟင်းရွက်ပြုတ်တွေကိုကစင်းပေါ်မှာထိုင်လွှင်းနေရရှာတဲ့သူတို့တွေကိုမြင်ရောက်နေတယ်။တခါတလေပွဲလန်းသဘင်တို့ရုပ်ရှင်ကားတို့သွားကြည့်မိပြန်ရင်လဲငါသာကံကောင်းထောက်မှလို့ဒီမဲ့ဒီလိုပျော်မှုပါမှုတွေကိုတွေ့ကြုံခံစားနိုင်တာသူတို့ခမရမှာတော့ရွာတဲကအိုးစီဝိုင်းကလွဲပြီးဂီတတန်ကိုမကြားဘူးကြပါကလားလို့တနာမိတယ်ပြီးတော့အင်ကြီးပါပါပအုပ်နေနေပါရဲရဲခစ်ဆန်နဲ့ကောလိကျောင်းသူတွေကိုမြင်နိုင်လဲခမောက်ဆောင်မင်းရွှွင့်တွေရေတွေထဲမှာကောက်ဆိုင်နေတဲ့ကျွန်တော်တို့ရွာသူကလေးတွေကိုတရိယာမိတယ်မြင်ရောင်မိတယ်မောင်လှဖေသည်သူ့အတွင်တရန်တွင်ဖြစ်ပေါ်ခဲ့ပုံများကိုသူ့မိဘနှစ်ပါးအားပြောပြနေလေသည်အဲ့ဒါဘာဖြစ်တုံးကဖားခင်ဖြစ်သူကငေါ့၍မေးလိုက်ပြန်လေသည်ဘာဖြစ်ရမလဲဖေဖေဒါရီဟာကျွန်တော်ကိုနောင်တရစီတာပေါ့ဖေဖေအမှန်တော့တရားရတယ်လို့လဲခေါ်နိုင်တာပေါ့အမေမင်းကတရားတွေဘာတွေရပြီးတောများထွက်အောင်မလို့လားမိခင်ဖြစ်သူကဝင်ရွက်ဆွလိုက်ပြန်လေသည်အဲအခုကျွန်တော်ဒီကိုပြန်လာတာလဲတောထွက်တာမျိုးပဲမမီမြတ်စွာဘုရားထင်တရားရပြီးတောထွက်တာကလောကုတ်တရားနိဗ္ဗာန်ကိုဒတဝါများကိုခေါ်ဆောင်ဖို့ကျွန်တော်ကတော့လယ်သမားတွေကိုလောကနိဗ္ဗာန်ကိုခေါ်သွားမလို့ကြီးကျယ်လိုက်တာကွယ်အဖိုးကြီးကရှုံရှုံမဲမဲကြီးပြောလေဤကျွန်တော်ဟာကြောင်းမာနေတော့ဒီလယ်သမားလောကကြီးနဲ့ပတ်သက်တဲ့စာအုပ်စာရန်တွေတော်တော်လေးလာခဲ့တယ်ပြီးတော့သူတို့တွေပင်ပင်ပန်းပန်းလောက်ကန်ရရှာတဲ့ပစ္စည်းတွေနဲ့ကျွန်တော်ဟာဟိုကျောင်းမှာအခန့်စားကြီးနေနေရတာလဲတကယ်စိတ်မတန်ဘူးဒီလောက်ပညာတတ်ပြီးဒီလိုအမျှော်အမြင်တွေမြင်လာရတာလဲသူတို့စီကရတဲ့ငွေနဲ့အထောက်အပံ့ပြုပြီးတိုးတက်လာရတယ်ဆိုတာကိုလဲကျွန်တော်အမြဲသတိထားမိတယ်သူတို့ကိုကျွန်တော်သိကျေးဇူးတင်တယ်ဟိုက်ကောင်မင်းစီငွေပို့နေတာငါပို့တာကွမင်းအဖလဲသမားတွေကပို့တာမဟုတ်ဘူးအဖိုးကြီးသည်ဒေါပွားလာလေ၏ဖေဖေကပို့တာပါပဲဒါပေမဲ့ဒီလိုပို့နိုင်အောင်ဖေဖေတို့ကိုဘယ်သူကလှုပ်ပေးသလဲလယ်သမားတွေကလှုပ်ပေးတယ်မဟုတ်လားဖေဖေမယ်လယ်အေက200ရှိတယ်အဲ့ဒီလယ်ကိုလှုပ်တဲ့လူတွေဟာဖေဖေတို့ကျွန်တော်တို့ယေရှုရှင်တွေပေါ့ဟေးမင်းကပြောင်းပြန်ပြောနေပြန်ပြီတို့ကသူတို့ယေရှုရှင်กว่าတို့ကလဲချလို့သူတို့ထမင်းဝါတာဒါကဟိုနှစ်ပေါင်း100လောက်ကပြောရမယ့်စကားဖေဖေခုခေတ်မှာဒီစကားမျိုးမပြောပါနဲ့ကျွန်တော်အဖြစ်သူတို့ကိုတကယ်ကျေးဇူးတင်နေဒါကြောင့်မို့လဲကျေးဇူးဆက်မလို့လာခဲ့တာပါအင်းပြောပါဦးဘယ်လိုဆက်မလို့တော့သူတို့ကိုကျေးဇူးဆက်ဖို့နည်းလမ်းတွေအများကြီးရှိတယ်ဖေဖေသူတို့သားသမီးတွေကိုပညာသင်ပေးဖို့ကိစ္စတွေသူတို့အသိဉာဏ်ပွင့်အောင်တောရွာတွေမှာစာကြည့်တတ်တွေထောင်ပေးဖို့ကိစ္စတွေသူတို့ကြားမရေးတွေမြင့်တင်ဖို့ကိစ္စတွေဒါတွေပြောနေရင်ဘယ်ကုန်နိုင်မလဲဖေဖေရအများကြီးပေါ့ပြီးတော့နောက်ဆုံးအရေးကြီးတာကသူတို့နိုင်ငံရေးအမြင့်ကျယ်မှုရရှိအောင်ဆောင်ရွက်ပေးရမယ်အခုကျွန်တော်တွေ့ရသလောက်တော့လယ်သမားအသင်းဖွဲ့တွေရဲ့လို့ဖွဲ့စည်းပြီးထိရောက်အောင်အချက်ကျကျဘာမှဆောင်ရွက်တာမရှိဘူးလယ်သမားအသင်းဖွဲ့တွေဟာသူများလည်လို့ရဖို့နဲ့မဟုတ်ကြမဲ့အမတော်ကြီးရဖို့စပားရိတ်ချင်းပြန်မဆက်ဖို့လောက်နေပဲစကန်းသွားနေကြတာပဲမြေဩစာဘယ်လိုကျွေးရမလဲတအေက40ထွက်တဲ့လေဟာ50 60ထွက်အောင်ဘယ်လိုလုပ်ကြမလဲထုံရက်တဲ့နေရာမယ်လက်မဝင်အောင်ဘယ်လိုဆက်ကိုသုံးမလဲရိတ်သိမ်းတဲ့နေရာမယ်ဘယ်လိုလုပ်ရမလဲလို့ဒီနေကကောင်းဆောင်ရယ်စိတ်ကူးကြသေးဟာမတူဘူးကုံကုံမြောင်းမယ်ဖေဖေရဲ့နောက်ချီးကိုဘယ်လိုထားရင်မြေဩစာပိုကောင်းတယ်ဆိုတာတောင်လေသမားတွေမသိကြသေးဘူးဒီနှစ်လဲသူတို့ပွားတင်တလောက်ပွားကြပါရဲ့ဘယ်ရောက်ကုန်တလဲသူတို့အိတ်ထဲမှာတင်တာကနည်းနည်းပါဖေဖေပြောသလိုကျင်းလင်ပန်းနှစ်ချက်ကုန်တဲ့ပရင်ဘိုတို့နဲ့ရေရွင်းရွင်းချောတဲ့ဘုံဆိုင်တို့စီကိုသာရွှေမိုးငွေမိုးတွေစီးဝင်ကုန်တာပါပဲဘယ်လောက်တနာဆရာကောင်းတယ်လဲဖေဖေဒီတော့ဒီလူတွေကိုပြစ်ထားခဲ့ပြီးကျွန်တော်တို့ဘယ်နည်းနဲ့မှစီးစိမ်ခံရမယ့်အလုပ်ကိုမလုပ်နိုင်ဘူးသူတို့နဲ့အတူတူပဲရှင်ထဲရေထဲဆင်းပြီးသူတို့ကိုနားမလည်လားတွေကိုတင် जा ပြတာပြီးဒီရွာမှာပဲနေတော့မယ်ဖေဖေအဖိုးကြီးသည်သူ့သားပြောသွားသည်ကိုနားမဝင်
လဲကိုလက်ငုတ်လောက်သူများအပြန်ပေးခဲ့ရမလားဟူ၍သာဒေါသဖြစ်နေလေ၏ထို့အချိန်တွင်ကိုဘဝင်လာလေသည်ဟိုကောင်ဘာလာလောက်ပြန်တာလဲအဖိုးကြီးကမေးလေသည်လဲခလာပေးတာဖေဖေကျွန်တော်မှားခဲ့လို့မောင်လှဖေကဝင်၍ပြောလေသည်ကိုဘသည်အနားသို့ရောက်လာကကျမ်းပေါ်တွင်ထိုင်နေလေသည်ကဲဖေဖေဘယ်လောက်ကြမလဲပြောလိုက်ပါသူပေးပါလိမ့်မယ်မောင်လှဖေကမေးလိုက်ရာအဖိုးကြီးသည်မျက်မှောင်ကြီးကုပ်နေပြီးမှဗစတဲကကုန်းဖက်တွေကိုထွေးခံတဲ့တို့ထွေးချလိုက်သည်ဟေးမောင်ပါမင်းလည်းခါလည်းမလို့ချင်ဘူးမင်းလည်းလည်းမချဘူးအမေကြီးကဝင်ပြောလိုက်လေ၏ဖေဖေလည်းခါမလို့ချင်ရင်မရရုံရှိမှာပဲလည်းတော့ဖေဖေတို့ပြန်ရမှာမဟုတ်ဘူးသူ့ကိုချပြီးပြီဖေဖေရဲ့ဒီလောက်လည်းကတ်မနေကြပါနဲ့ဦးလေးပါကျေးဇူးလဲဖေဖေတို့အပေါ်အပုံကြီးရှိပါလေဖေဖေတေးသေးချာချာစဉ်းစားနော်အခုခေတ်ဟာဖေဖေတို့ခင်မဟုတ်တော့ဘူးမောင်လှဖေစကားမဆုံးမီအဖိုးကြီးသည်ရှူရှူရှက်ရှက်ဖြစ်လာလေ၏ဟဲ့ကောင်မင်းကပါဟိုကောင်ဖက်လိုက်နေပါလားမင်းမှငါအိမ်ပေါ်ကဆင်းသွားအဖိုးကြီးသည်ကလထိုင်ပေါ်မှထကာပစိုးကိုပြန်ဝစ်ပြီးမှပြန်ထိုင်ပြန်လေသည်ဖေဖေရဲ့ဒီလောက်လည်းဒေါသမကြီးပါနဲ့ဖေဖေတို့အတွက်ဟိုတောချမ်းအေက40ကိုကျွန်တော်လုပ်ပေးပါမယ်မောင်လှဖေကအေးအေးဆေးဆေးပြန်ပြောနေရသူ့ဖခင်သည်ပို၍ဒေါသမီးတောင်းလာလေသည်မင်းမလုပ်ရပါဘူးကမင်းဒီအိမ်ပေါ်ကဆင်းသွားပါဒါလောက်မီးပေါက်ကိုကျေးဇူးကနဲ့ခွေးသားကိုမကြည့်ချင်ပါဘူးအဖိုးကြီးသည်နေရာမှထ၍ပြောပြီးပြန်ထိုင်ပြန်လေသည်သူသည်ဒေါသထွက်လွန်း၍တုန်နေ၏ကိုရကျော်လုံးမဲလုံးမဲအမေကြီးကတတိပေးလေသည်ဒီကစင်းစော်စင်းရမှာပေါ့ဖေဖေဒါပေမဲ့လေကတော့ကျွန်တော်လုပ်ရမှာပဲအဖွဲကကျွန်တော်ကိုချလိုက်ပြီပြီဟေးစကားရှင်းရှင်းမပြောချင်ဘူးငါအိမ်ပေါ်ကနှစ်ယောက်စလုံးစင်းသွားအဖိုးကြီးသည်နေရာမှထ၍အခန်းထဲသို့ခြေတံပြင်းပြင်းနဲ့နင်းကဝင်သွားလေ၏အမေကြီးသည်ခဏမျှကြောင်၍ကြံ့ရစ်ပြီးမှသူလည်းအဖိုးကြီးနောက်တို့လိုက်သွားလေ၏ကဲဦးလေးပါကျွန်တော်ပစ္စည်းတွေကူးယူခဲ့ဗျာမောင်လှဖေသည်သူ့အခန်းထဲသို့ဝင်ကာစာအုပ်များထည့်ထားသောတစ်တာငယ်လေးတစ်လုံးနှင့်အဝတ်စားအနှဲငယ်နှင့်အပြင်တို့ထွက်လာလေ၏ကဲဦးလေးပါသွားကြဆုံးကျွန်တော်တခြားလည်းသွားကြမရှိဘူးဦးလေးပါတို့အိမ်မှာပဲလိုက်ရမှာပဲအေးအေးမောင်လှဖေသည်အဝတ်ထည့်ထားသောတရေအိတ်ကလေးကိုဆွဲလျက်စာအုပ်တစ်တာလေးကိုထမ်းကာအိမ်ပေါ်မှဆင်းသွားကြ၍မကြမီပင်အဖိုးကြီးသည်အိမ်ရှိဖျားဆင်ရှိတွင်ဝှစ်ချနေလေသည်အရှင်ဖျားဤမြလောက်မိဘအပေါ်မှာကျေးဇူးမတိတတ်တဲ့သားကိုတေခမ်းဖြတ်ပါတော့မယ်သူ့မျက်နာကိုဘယ်တော့မှမကြည့်အဖိုးကြီးသည်ပစားမရွတ်ဆုံနေရအမေကြီးသည်အနည်းတို့ရောက်လာ၍လွန်မဲလွန်မဲဟုတတိပေးတော်လဲမရအตาနေစားမှာဟုငောက်ကဆက်ရွက်ဆိုနေလေ၏သားမျက်နာကိုဘယ်တော့မှမကြည့်တော့ပါကြည်မိကနှိပ်ပယ်မရပဲနေပြရစီသားတေပြီးရင်လဲငရဲမှကြည့်ခံနေရပါစီသားအဖိုးကြီးသည်ဦးချနေလေ၏အမေကြီးသည်အနည်းတွင်ထိုင်ကမျက်နာကိုလက်ဝါးနှင့်အုပ်၍ငိုကြွေးလေ၏ကိုပါနှင့်ဒေါ်ရွှေပုံတို့၏အိမ်နောက်ရှိပိန်းထဲပင်ကြီးပေါ်မှအိုအောင်းငှက်သည်တာရောက်တာရဆက်ကဆက်ကတွန်ကျူးလိုက်၏ထိုပိန်းထဲပင်ကြီးနှင့်ကပ်လျက်ရှိသောမကြီးပင်ကြီးပေါ်မှလည်းကြီးငှက်အပေါင်းတို့သည်တဆာဆာအော်ဟစ်လျက်အစာရှာသွားအံ့တော့ငါအဖော်ညှိကြလေ၏တဖက်သောအိမ်မှစပားကြိတ်ထိုးတန်သည်လေနနက်စောစောတွင်တရှိရှိနှင့်အတော်အတန်ကျဲလျက်ရှိ၏ရွာလာမကြီးတလျှောက်တွင်လည်းကျွဲနွားအပေါင်းတို့သည်အဆုလိုက်အအုပ်လိုက်စကြက်ရှိရာသို့တွတ်တွတ်ကြီးလှမ်းလျက်ရှိကြကုန်၏အချို့တော်နွားတို့သည်ကနာမငိမ်ပြေးလိုက်လိုက်လိုက်တကောင်ပေါ်တကောင်လွှားလိုက်နှင့်ဝရုံသုံးကောင်ဖြစ်နေကြသည်ဖြင့်ကျွဲချံစီယိုးကိုတိုးမိသည်ဖြင့်ကျဲလောင်စွာအော်ဟစ်စုပူနေသောမိမကြီးတယောက်ဤအတန်ကိုလည်းဆူဆူညံ့ညံ့ကြားရလေသည်နေမင်းသည်အရှိဖက်တောင်ဆွဲမှหนีသောအသွင်တို့ဆောင်လျက်ထွက်ပြူလာပြီးသည့်နောက်တရရိပ်မြင့်မလျက်တပြေးပြင်းရွာကလေးကိုသူ၏အယောင်ဖြင့်လွှမ်းခြုံထားလိုက်လေသည်ကိုဘဒေါ်ရွှေပုံတို့၏အိမ်ကလေးအတွင်မှလည်းမလုံမလဲကာယံထားသောဝါးထံပေါက်တွေမှ
နေပြောက်တို့သည်အနှံ့အပြားထိုးလျက်ရှိလေသည်။ကိုဘသည်အိမ်ရှိရှိတရက်ပင်ကလေးအောက်တွင်ထွန်တုံးထွန်တန်များကိုပြုတ်ပြင်းလျက်ရှိလေသည်။ဒေါ်ရွှေဘိုသည်နှုတ်ဆုပ်ကလေးငယ်ကိုရင်ခွင်တွင်ပိုက်ရင်းရေနွေးအိုးတယ်လျက်ရှိသည်။သူသည်တခါတရံအနီးမှတစားစားငိုလျက်ရှိသောနှုတ်ညာဖိုးထူကိုချော့လိုက်ဟန်လို့ရင်းမိကိုသာအတွင်ထိုးနေသည်။မောင်လှဖေသည်အိယာမထကညံ့နာတည်ပြီးသည်နော်အိမ်ရှိသူထွက်လာရာရေအိုးကိုစီရွက်လက်ခြံဝါမှဝင်လာကြတော့မမျှနှစ်နဲ့သူ့ညီမလေးမမျှချစ်တို့ကိုလှမ်းရွေးကြည့်လိုက်ရင်ပြုံးပြုံးကြီးနှုတ်ဆက်လိုက်လေသည်မမျှနှစ်တို့အိမ်တို့မောင်လှဖေရောက်နေသည်မှာ15ရက်ခန့်ရှိလေပြီဒီအတော်အတွင်းတွင်သူသည်ရွာထဲရှိလယ်သမားကောင်းဆောင်ကြီးများနှင့်လယ်သမားများကိုပါတွေ့ဆုံလျက်အသက်သွေးခဲဖြစ်သောလယ်ယာလုပ်ငန်းကိုညီကဲသို့တိုးတက်အောင်ပြုပြင်ဆောင်ရွက်ရမည်ကိုကျိန်ဖန်များစွာဆွေးနွေးတိုင်ပင်ခဲ့လေသည်လယ်သမားတို့သည်သူ့ကိုအားကိုအားထားပြုကြသည်မှန်တော်လဲသူပြောသည့်အချို့စကားများကိုနားလည်ဟန်မတူကြပဲအမတော်ကြီးမြေမြေရဖို့နှင့်စပားဆိုင်ပြီးချိန်တွင်မဆက်ရဖဲရဖို့သို့မဟုတ်နှင်းနှင်းဆက်ဖို့လောက်သာအာသာပြင်းပြလျက်တိုးတက်မှုလမ်းစဉ်များကိုသူတို့မြင်မြင်နိုင်ကြသည့်အတွက်မောင်လှဖေသည်တခါတရံစိတ်အားငယ်မိလေသည်သူသည်ဒီအတော်တွင်တွင်နက်နက်စောစောတိုင်းမိမိအခုံအဖွဲမှချလိုက်သောဖခင်၏လေချမ်းဧက40ကိုလည်းကိုပါနှင့်အတူသွားရောက်၍၅နှစ်လုံးလုံးအနောက်ရှက်မရှိလွတ်လွတ်လပ်လပ်ကြီးပေါက်ရောက်နေကြကုန်သောကိုင်းတော်ကြီးကိုတစတစရှင်းလင်းခဲ့ရာပြေးတံတလောက်ပြီးသွားပြီဖြစ်၍အထူးရွှင်မြို့လည်းရှိသည်ညီမနှဖော်သည်ရေအိုးကိုစီနှင့်သူအနာတို့ရောက်လာကြလေသည်မမျှနှင့်သည်သူ့ကိုရွှင်ရွှင်ဆဆကြီးကြည့်၍ပြုံးလိုက်လေသည်သူကလည်းမမျှနှင့်ကိုရွှင်ရွှင်ဆဆပင်ပြန်၍ကြည့်လိုက်လေသည်သူတို့ဤမျက်လုံးနှစ်စုံသည်ချစ်ခိုးရောင်တောက်လျက်ရည်နေလေသည်ညီမနှစ်ယောက်သည်သူ့ကိုလွန်သွားပြီးနောက်ရေအိုးများကိုနေရာတကျတွားရောက်ထားကြပြီလေအိမ်ရှိခန်းသို့ပြန်ထွက်လာကြလေသည်ကိုကြီးလဖဲ့ရင်မတော့သေးဘူးလားမမျှနှစ်ကမေးလိုက်ရာမောင်လှဖေကခေါင်းရမ်း၍ပြလိုက်သဖြင့်မိဘဖက်တို့ဝင်သွားကမကြာမြင့်မီပင်လဖဲ့ရည်ချမ်းအိုးနှင့်ပကံများကိုသူ့အနီးသို့ယူလာခဲ့လေသည်ကိုကြီးတို့ဒီနေ့ဆော့ဆော့သွားကြပြီးဆော့ဆော့ပြန်လာမယ်နေ့လေလေသမားအစီဝဲတက်ဆရာရှိသေးတယ်ဟုမောင်လှဖေသည်မမျှနှစ်အားပြောလိုက်လေသည်ထမင်းဆော့ဆော့ချက်ထားမယ်ဒီနေ့တော့အကိုကြီးထမင်းစားနိုင်ပါလိမ့်မယ်။မေမေကငပြေမဟင်းနဲ့မကြီးရွက်ဟင်းချိုချက်မယ်လို့ပြောတယ်။မနေ့တုန်းကကိုကြီးထမင်းစားမဝင်တာနဲ့မမျှနဲ့တိတ်ဆိတ်မကောင်းတာပဲ။အကိုကြီးကြီးလိုစင်စင်ရဲရဲဒီမှာလာနေတာလဲမမျှနဲ့တို့တွဲဆိုပြီးဝါနေလုံးတော့မနေ့ညကငုံမိတယ်။မမျှနဲ့တည်မျက်ရည်ဆန်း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 နဲ့ချစ်သူကိုမကြည့်ပဲညံ့နာလွဲကတုံတုံရင်ရင်နဲ့ပြောနေလေသည်။မဟုတ်ဘူးမမျှနဲ့ကိုကြီးဒီလိုစင်ရခန္ဓာမမျှနှစ်တို့အတွက်ကြီးမဟုတ်ဘူးလေသမားတွေအားလုံးအတွက်ဖြစ်တယ်နောက်ကိုဒီထက်မကစင်ရခန့်ချင်ခံရလိမ့်အောင်မယ်ကိုကြီးစိတ်ထက်မှာလေသမားတွေကိုပြုတ်ပြင်နိုင်တဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်ချင်တဲ့စိတ်သိပ်ပြင်းပြနေတယ်ဒီလိုလေသမားခေါင်းဆောင်ကောင်းဖြစ်ဖို့ဟာကိုရိုင်းကလည်းလေသမားအစ်စ်ဖြစ်မှဟန်ကြမယ်လို့တထစ်ချအကိုကြီးယုံကြည်တယ်ဒါကြောင့်မို့အကိုကြီးဟာလေသမားဘဝကိုပြန်ဆင်းပြီးဒီမှာရှိတဲ့လေသမားတွေလို့ဒီနှစ်ကစပြီးကြိုးကြိုးပန်းပန်းလှုပ်လှုပ်တော့မယ်။မောင်လှဖေသည်တလုံးချင်းချစ်သူနားလည်အောင်ပြောပြလေသည်။မမျှနှင့်သည်ရည်နေသောမျက်လုံးများနှင့်သူ့ကိုကြည့်ရင်းငြိမ်ငြိမ်ကြီးနားထောင်နေလေသည်။သူများကိုပြုပြင်ချင်ရင်ကို့အိမ်ကစပြီးပြုပြင်ရမယ်ဆိုတာအကိုကြီးသတိထားမိတယ်။ဒါကြောင့်မို့အကိုကြီးဟာအင်မတန်အတွေ့အခေါ်တွေခင်နောက်ကျနေတဲ့မိဘနဲ့အခုတဘောချင်းကွဲလွဲရတာပဲ။သူတို့လည်းနောက်တော့သတိရမှာပဲလေထို့အချိန်၌အိမ်ရှိတွင်ထွန်တုံးထွန်တန်များကိုပြုတ်ပြင်းနေသောကိုဘသည်အိမ်ပေါ်တို့တက်လာကအနီးတွင်ထိုင်၍လက်ဖက်ရည်တောက်နေသဖြင့်စကားပြောပြတ်သွားလေသည်မမျှချစ်သည်ထမင်းကြပကံကြီးနှင့်ငပိရည်ခွက်ကိုအနီးတွင်လာချလေသည်ကိုဘသည်ငပိရည်ကိုဆန်းကတလုတ်ပြီးတလုတ်လွေးနေရင်မင်းတော့ဒါမျိုးစားရမှာမဟုတ်ပါဘူးကွာဟုပြောလိုက်ရာစားမယ်ဦးလေးပါဟုမောင်လှဖေကပြန်ပြောလိုက်လေသည်မင်းနေတိုင်းမစားချင်ဘူးဆိုမစားလို့မဖြစ်ဘူးဦးလေးပါကိုင်းခုတ်ရင်တဲစားတယ်မ
မမနှစ်သည်နောက်ထပ်ထမင်းကျန်းတပကံကိုယူလာ၍ပေးလေသည်မောင်လှဖေသည်ကိုဘနီးသူငပိရီကိုဆမ်း၍တလုတ်ပြီးတလုတ်ခတ်ဆိုင်ဆိုင်စားလေသည်ဟေးမင်းအဖေကြီးလည်းနေမကောင်းဘူးလို့ငါကြားတယ်ကိုဘသည်ထမင်းကိုနယ်ရင်ပြောလိုက်လေသည်ဟုတ်လားညနေလာသွားကြည့်အောင်မထင်နဲ့အဖိုးကြီးကစိတ်ဆိုးတော့ခဏပါတော်တော်ကြာပြီးသွားမှာပါမောင်လှဖေသည်စိတ်မကောင်းတကယ်သူပြောလိုက်လေသည်အေးငါလည်းအဲ့ဒါပြောမလို့ပဲဘားတော်နဲ့တွေ့လို့တည်တည်ချာချာငါမေးကြည့်တယ်မင်းကိုလွတ်လိုက်မယ်လို့ငါပြောသေးတယ်ဒါပေမဲ့သူကမင်းကိုလွတ်လို့မဖြစ်ဘူးမင်းမျက်နှာမြင်ရင်ပို့ပြီးယောဂါတိုးလိုက်မယ်လို့ပြောတယ်ကိုဘသည်တလုံးချင်းခက်အေးအေးပြောပြနေလေသည်ထိုစကားများကြောင့်မောင်လှဖေသည်ထမင်းပကံကိုချထားလိုက်လေသည်ပစာမထမင်းလုတ်ကိုမြုံမကြနိုင်အောင်ဖြစ်သွားလေသည်ထို့အချိန်တွင်ဘာတော်သည်ရွာလေလမ်းမှလှဲမောင်းသွားသည်ကိုမြင်ရသည်ဖြင့်မောင်လှဖေသည်ကတိုက်ကရိုက်အိမ်ပေါ်မှဆင်းပြေးကဘာတော်ကိုလှမ်း၍ခေါ်လေသည်ဘာတော်သည်လှဲကိုရက်ကဆင်းလာလျာခြံပဝတွင်သူတို့နှစ်ယောက်အတော်ကြအောင်စကားပြောနေကြလေသည်ဘာတော်သည်လှဲပေါ်သို့ပြန်တက်၍ဆက်မောင်းသွားသောအခါကျမှမောင်လှဖေသည်လေးကန်သောခြေလမ်းများဖြင့်အိမ်မော်တို့တက်လာသည်ကိုမြင်ရတော့မမနှစ်တို့တာအဖသည်ယင်တထိတ်ထိတ်နှင့်စောင့်နေကြလေသည်ဖဖေတော့အတော်ယောဂကြီးနေပြီပြောတယ်ကျွန်တော်ထွက်လာတဲ့နေ့ကလေးကမအိတ်နိုင်မစားနိုင်ဖြစ်ပြီးအိတ်ရတဲ့လဲတော့တာပဲတဲ့မောင်လှဖေသည်ဝါနဲ့ပလက်နှင့်ပြောကသူ့နေရာတွင်ပြန်၍ထိုင်ကငိုင်နေလေသည်ဒီလိုဆိုရင်မင်းသွားအောင်မပေါ့ဟုကိုဘကသူ့မျက်နှာကိုစိုက်ကြည့်ရင်းအကြံပေးလေသည်ကျွန်တော်သွားလို့မဖြစ်ပါဘူးဦးလေးပါရ။သူဤအတန်သည်ကွဲအပ်လျက်သူ့မျက်လုံးအစုံလဲမျက်ရည်ဥကြီးများဆက်ကဆက်ကလိတ်ဆင်းလာသည်။မမနှစ်ကလေးသည်လည်းဘာမှနားမလဲပဲချစ်သူဤဖြစ်အင်ကိုကြည့်ရင်မျက်ရည်စိုနေလေသည်။မီးဘိုခန်းထဲမှထော်ရွှေပုံသည်ကလေးကိုပိုက်ကာအနီးတို့ရောက်လာလေသည်။ဘာဖြစ်လို့လဲကွာ။အခုလောက်ရှိရင်မင်းဘော်စိတ်ပြေရောပေါ့။မင်းမသွားရင်လဲတို့ပါလိုက်ခဲ့ပါမယ်။ဘာလို့လို့ခံနေတာပေါ့ကွာ။ကိုဘသည်မောင်လှဖေကိုအားပေးလိုက်လေ၏။မောင်လှဖေသည်ခေါင်းကိုတွင်တွင်ချင်းရန်လိုက်လေသည်။မဟုတ်ဘူးဦးလေးပါ။ကျွန်တော်မသွားရဲတာမဟုတ်ဘူး။ကျွန်တော်ဖေဖေစီကိုသွားရဲပါတယ်။ဖေဖေဟာကျွန်တော်မျက်နှာကိုဒီတက်မကြည့်တော့ပါဘူးလို့သူ့ဖះရှေ့မှာဟိုနေ့ကတစ္ဆာဆိုထားတဲ့။ကျွန်တော်မျက်နှာကိုသူကြည့်မိရင်နှိပ်ပန်ကိုလည်းမရပါစေနဲ့။တည်လို့ရှိရင်လည်းငရဲမှာအဖန်900ကဘာခံရပါစေသားလို့ဆုတောင်းထားတယ်တဲ့ဟိုတော့ကတော့စိတ်ဆိုးဆိုးနဲ့ဆုတောင်းလိုက်တာနောက်မှမှားမှန်းသိပြီးစိတ်မကောင်းဖြစ်နေရင်းကိုမစားနိုင်မတောင်းနိုင်ဖြစ်ပြီးအိတ်ရတဲ့လဲတော့တာပဲအခုတော့ကျွန်တော်ကိုလည်းအလွန်တွေ့ချင်းသူ့ဆုတောင်းကြီးကိုလည်းအလွန်ကြောက်ပြီးခန့်နေတော့တာပေါ့ညာတိုင်းလိုလိုပဲငါသာငါသာမင်းကိုတော့ဒီတသက်အဖေမြင်ရမှာမဟုတ်ပါဘူးကွယ်လို့တွတ်တွတ်ရွတ်နေတယ်ဆိုပဲမေမေကသွားခေါ်ပေးမယ်ဆိုပြန်ရင်လဲကြောက်ကြောက်လန့်လန့်နဲ့မျက်လုံးကြီးတွေပြူပြီးမင်းငါကိုငဲကမလွတ်အောင်လှုပ်တာလားနှိပ်ပံမရအောင်လှုပ်တာလားတဲ့အော်တဲ့အဲ့ဒီတော့အဖေအဖြစ်ကအတော့ကိုစိုးနေတာပဲမောင်လှဖေသည်ဘားတော်ထာမကြားလိုက်ရတော့အကြောင်းရင်းများကိုကိုဘားတို့အိမ်သားတစုအားပြန်ပြောရင်ဝမ်းနဲ့ပလက်ဖြစ်နေလေ၏ကိုဘားတို့အိမ်သားတစုသည်အငြိမ်ကြီးငြိမ်နေကြလေသည်မမနှစ်သည်ချစ်သူဤပြောစကားများကိုနားထောင်ရသဖြင့်မချစ်တင်ခဲ့ဖြစ်ကအစွမ်းကိုအောက်ဤထားရမှမဆဲနိုင်တော့ပဲရှိုက်ရွေ့ရှိုက်ရွေ့ငိုကအခန်းတွင်တို့ဝင်သွားလေသည်ကဲမောင်လှပေဒီလိုနေလို့မဖြစ်ဘူးအိမ်ကိုတော့သွားလိုက်အောင်အဖိုးကြီးကသူတစ္ဆာဆိုထားတာကိုကြောက်ပြီးမင်းကိုမကြည့်နိုင်ဘူးဆိုရင်သူ့အခန်းထဲမဝင်မဲအပြင်ကနေပေါ့ဟုကိုဘကပြောသဖြင့်မောင်လှဖေသည်နေရာမထကသူ့အိမ်သို့သွားရန်ဟန်ပြင်လေသည်မမနှစ်သည်အိမ်ထဲမှထွက်လာကဖေဖေကျမတို့လည်းလိုက်သွားရအောင်ဟုပြောသည်ဖြင့်တားအဖနှစ်ယောက်မောင်လှဖေနှင့်အတူဥရကျော်အိမ်သို့လိုက်သွားကြလေသည်ဥရကျော်အိမ်၏မင်းမွေးသို့ရောက်လင်ပြီးဒေါ်မေဟန်၏ဆူဆူရှာရှာအော်ဟင်းကိုကြွေးလိုက်သောအတန်ကိုကြားရလေသည်မောင်လှဖေသည်ပြေး၍သွားကအိမ်ပေါ်သို့တက်လိုက်သည့်နှစ်တပြိုင်တည်းဒေါ်မေဟန်သည်တားရေမင်းအဖေကိုကြည့်ပါအောင်ကွယ်ဟုတန်းတား၍ငိုပြန်လေသည်မောင်လှဖေသည်
ngô nè di mì khen gò chò lòng gà, pà khen yì akà nè tò bì wèn tò lì yà. Sì wèn chò nè bì phì tò tù pà khen lè bàn xìn jì gò, gà rì mò rì bà lạc lì tù yà lì dì. Tù dì a dàn zà àn bà gà rì mìa nà nè sài jì nè bì nà. Yên bà bò rì chò nà dì, chì sà nè tù pà khen yì mìa nà gò ô lì lì dì. Bù yà chò à dì chò bì sì bì phì tò lì. အိမ်တွင်ကဆွေမျိုးသားချင်းတွင်နှင့်ရှုပ်ရှက်ခက်လျက်ရှိလေသည်။ကိုဘတို့အိမ်သားတစုတည်းလဲထိုအိမ်တို့လာရောက်ကအတူပပြေးဆုံးသည့်နေ့အထိဝေယဝိဆကိစ္စများကိုကူညီဆောင်ရွက်ပေးနေလေသည်။တော်မဲဟန်သည်စိတ်ထားပြောင်းသွားရလာမသည်။ကိုဘအပေါ်တွင်ကောင်းကောင်းမွန်မွန်ဆက်ဆံ၍ဆောင်ရွက်ဆရာရှိသည်များကိုလည်းအားကိုးကြည့်တခုနှင့်စေခိုင်းလေရှိလေသည်။ခုနှစ်ရက်လည်၍တပိတ်တုံရမြင်မတိုင်မီနေ့တွင် ချက်ချပြုတ်ချနှင့်တအိမ်လုံးစူညာလျက်ရှိလေသည်။ညအချိန်တွင်ဓာမီးကြီးများထွန်းကချက်သူကချက်ပြုတ်သူကပြုတ်ကြော်သူကကြော်လှော်သူကလှော်နှင့်မအားအောင်ရှိကြလေသည်။အေယူခန်းတွင်လည်းလူရွယ်တသားဤကောက်ဝိုင်းသည်တစ်ချက်ချက်နှင့်စူညာလျက်ရှိလေသည်။အတော်လေးညံ့တဲ့သွားတော့အခါအိမ်အလေခန်းတွင်ကုန်းသီးဖက်စေးလေးကြီးတဖွာဖွာရှူဆိုင်နေတော့တော်မဲဟန်သည်။ဆွေမျိုးသားချင်း၄-၅ယောက်နှင့်အတူ ထွေရလေးပါးစကားများကိုပြောကြလျက်ရှိစဉ်မောင်လာဖေသည်မိခင်အနာတို့လာ၍ထိုင်လေသည်ကိုပါနှင့်သမီးမမညာနှစ်တို့သည်လည်းထိုဝိုင်းထဲတွင်အပါဝင်ဖြစ်လေသည်ဒေါ်မဲဟန်သည်အခြားစကားများကိုပြောကြပြီးသည်နောက်မောင်လာဖေဖက်တို့လှဲ့ကဲငါသာမင်းလည်းနှစ်ဖန်ကဒီအိမ်ပြန်ပြောင်းလာခဲ့ပြီတော့မောင်ပါသူ့ပစ္စည်းလေးတွေကိုလိုက်ပို့လိုက်ပါကွယ်ဟုတ် ပြောလိုက်လေသည်အားလုံးမြေသူကားများဘာမှမပြောဘဲငြိမ်နေကြလေသည်နတ်ဘန်ကပဲပြောင်းရတော့မလားမမေဒီလိုဆိုရင်ကျွန်တော်တယောက်တည်းတော့လက်ခံလို့မဖြစ်ဘူးအဖော်တယောက်ပါရလိုက်အောင်မေအဲ့ဒီအဖော်ပါမမေလက်ခံနိုင်ပါမလားမောင်လာဖေကသူ့အမေကိုပြုံး၍ကြည့်ရင်ပြောလိုက်လေသည်အေးအေးဘဲအဖော်ခေါ်ခဲ့ခေါ်ခဲ့ခေါ်ခဲ့ပါကွယ်သူ့မိခင်ကခက်အေးအေးပင်ပြန်ပြောလိုက်လေသည် ဒီအဖော်ကမေမေနဲ့တသက်လုံးနေမဲ့အဖော်နော်မေမေဒေါ်မေဟန်ဒီသူ့သားဤဆိုလို့ရင်အတိတ်ဘက်ကိုနားလေသလိုပြုံးလိုက်လေသည်ဘဲသူလဲကွယ်ငါသာပြောစမ်းမအောင်မောင်လာဖေသည်သူ့အမေနာနာတို့ကကတိုးတိုးကလေးပြောလိုက်လေသည်ဒေါ်မေဟန်ဤမျက်လုံးတီတလန်လောက်အကွာရင်ထိုင်နေတော့မမျက်နှစ်စီတို့ရောက်သွားပြီမှာကိုဘစီတို့ကူးသွားလေ၏ဟေးဟုတ်လားကွယ်ဟု မေးလိုက်လေ။မိသူမြအဖြစ်မပေးပဲငြိမ်နေကြလေသည်။ငါပဲလို့မှမအောင်မိပါဘူးကွယ်။လူငယ်တွေကိုလူကြီးတွေကအမြဲအရှုံးပေးနေရတဲ့ခေတ်ပါ။ဒီကိစ္စမှာလဲသူ့တဘောပါပဲ။သူကြိုက်ရင်ငါကကြည်ဖြူပြီးပါပဲ။ကဲမောင်ပါဟုတ်ကဲ့လာကွယ်။မင်းသမီးနဲ့ဆိုတာ။ဒေါ်မေဟန်ဒီကိုဘဖက်တို့လှည့်၍ခက်ကြဲကြဲမေးလိုက်လေသည်။ တိပါဘူးဗျာကိုဘသည်ရုတ်တရက်လူတွေထဲတွင်တမီးရဲ့အတွက်အမေးခံရသဖြင့်ရှက်ကိုရှက်ကန်းဖြစ်ကဒုံးတိတိကြီးဖြစ်၍အိမ်ပေါ်မှဆင်းပြေလေ၏ဟဲ့လုံမလေးမမညာနှင့်ပြောစမအောင်ဒေါ်မဲဟန်သည်မမညာနှင့်ဖက်တို့လှည့်၍မေးကွန်းထုတ်လိုက်လေသည်အနည်းချင်းလူအလုံးဤမျက်လုံးများသည်သူ့ကိုပဲစိုက်ကြည့်နေကြလေသည်သူ့ပစမအဖြစ်မထွက်လာတော့လေ ကောင်းကြီးလိုက်ဒီကူကဒံမီးရောင်ဖြစ်အထင်အရှားမြင်လဲရလေတည်းဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲစာရေးသူမှန်တင်ရေးသားထားတဲ့တားနှင့်အမီးဆိုတဲ့ဝတ္ထုလေးပြီးဆုံးလို့သွားပါပါရှင်နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်